أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم والذين آمنوا أشد حبا لله صدق الله العظيم اللهم صل على سيدنا محمد وعلى آل سيدنا محمد وبارك وسلم جنيو ليزا أتي تانا توكا شين تروزين باوندو كيمياကျွန်တော်တို့ကိုအလရှိမြတ်သခင်နှလုံးသားတစ်ခုတစ်ခုစီပေးထားတယ်။အဲ့ဒီနှလုံးသားရဲ့အလုတ်ကပါလေအခြားအရာတွေကိုချစ်တတ်တယ်၊တန်ရုံးစဉ်ရှိတတ်တယ်။ဒီနေရာမှာတခြားအရာတွေကိုချစ်ခွင့်လဲအလရှိမြတ်သခင်ပေးထားတယ်။လူတိုင်းမှာချစ်တဲ့အရာတွေဆိုတာရှိကြတယ်။ပစ္စည်းဥစ္စာကိုချစ်တယ်။ဒီတိုင်းပဲသားသမီးကိုချစ်တယ်၊ဇနီးကိုချစ်တယ်၊မိဘကိုချစ်တယ်၊မိတ်ဆွေအပေါင်းအသင်းတွေကိုချစ်တယ်။အဲ့ဒါဒီအားလုံးကိုချစ်ခွင့်ရှိတယ်။သို့ပေမဲ့လည်းပဲလူတိုင်းမှာအချစ်ဆုံးဆိုတဲ့အရာကတော့အမြဲတမ်းတစ်ခုပဲရှိတယ်။အချစ်ဆုံးနှစ်ခုရှိလို့မရဘူး။အချစ်ဆုံးကတစ်ခုပဲရှိရ။နော်အချစ်ဆုံးကိုပြောပါဆိုရင်အများကြီးတဲ့ကတစ်ခုကိုပဲပြောလို့ရ။နော်ဒါလည်းအချစ်ဆုံးပါဒါလည်းအချစ်ဆုံးပါဒါလည်းအချစ်ဆုံးပါသုံးလေးခုပြောလို့မရဘူး။ဒါတော့အချစ်ဆုံးကတော့အားလုံးမှာတစ်ခုပဲရှိရ။အဲ့ဒီအချစ်ဆုံးကဘာဖြစ်ကမလဲ။ကျမ်းမြတ်ကုရ်အာန်မှာအလ္လာဟ်အမိန့်ရှိထားတယ်ဝလ္လဇီနာအာမနူအရှတ်တူဟူဘ်လင်လာအီမန်ရှင်ရဲ့အချစ်ဆုံးဟာအလ္လာဟ်ပဲဖြစ်ကမယ်လေးစားအတဲ့မိတ်ဆွေညီနောင်များခင်များဒုနီယာမှာသားသမီးကိုလည်းပဲချစ်တယ်ဇနီးကိုလည်းပဲချစ်တယ်မိဘကိုလည်းပဲချစ်တယ်ဆွေမျိုးသားချင်းတွေကိုလည်းပဲချစ်တယ်တငယ်ချင်းတွေကိုလည်းပဲချစ်တယ်ဒါပေမဲ့အချစ်ဆုံးကတော့အလ္လာဟ်လေးစားအတဲ့မိတ်ဆွေညီနောင်များခင်များဒုနီယာမှာအချမ်းသာဆုံးသူကဘယ်သူလဲနော်ဒီနေ့ကျွန်တော်တို့အချမ်းသာဆုံးသူဘယ်သူလဲချမ်းသာတဲ့သူဘယ်သူလဲကြည့်မယ်ဆိုရင်ကျွန်တော်တို့ဘာနဲ့ကြည့်မလဲသူတယောက်သူစီမှာအိမ်ရှိတယ်သူပြည့်စုံတယ်ချမ်းသာအိမ်အပြင်သူကားပါရှိတယ်ဆိုရင်ဒါတော်တော်ချမ်းသာနော်အဲ့ဒီအပြင်သူမှာမြေတွေအိမ်တွေထပ်ပြီးတော့ရှိသေးတယ်တော်တော်ချမ်းသာတဲ့သူနော်ဒီအပြင်သူစီမှာအိမ်တွေကလည်းတပုံကြီးရှိတယ်ကားတွေကလည်းအများကြီးရှိတယ်ဆိုရင်ဒါသိပ်ချမ်းသာတဲ့သူနော်ဒီပြင်သူ့မှာကိုယ်ပိုင်လီရင်အောင်မှရှိတယ်ဆိုရင်ဒါဘာပြောကောင်းမလဲနော်ချမ်းသာပြီးရင်ချမ်းသာနေတဲ့သူနော်အင်မတန်ကြီးတဲ့မြေခွက်ကြီးတွေပိုင်တယ်လုပ်ငန်းအကြီးကြီးပိုင်တယ်နော်ပတ်စံသိန်းပေါင်းတောင်းနဲ့သိန်းနဲ့ချီပြီး bank account ထဲမှာရှိတယ်သူဆိုရင်တော့ဒါလုံးဝအချမ်းသာဆုံးပဲနော်ဒါပေမဲ့အဲ့ဒီထပ်ပို့ပြီးချမ်းသာတာကပါလေဘသူရဲ့နှလုံးသားထဲမှာအလ္လာဟ်ရဲ့အချစ်ရှိလေအဲ့ဒါဟာလောကမှာရှိတဲ့လူတွေအားလုံးထဲမှာအချမ်းသာဆုံးသူပဲလေးစားအတဲ့မိတ်ဆွေညီနောင်များခင်များနော်သူဟာကိုယ်ပိုင်ကားရှိတဲ့သူထက်လည်းပိုချမ်းသာကိုယ်ပိုင်လီရင်ရှိတဲ့သူထက်လည်းပိုချမ်းသာနော်ပတ်စံသိန်းပေါင်းဘီလီယံနဲ့ချီပြီးရှိတဲ့သူထက်လည်းပိုချမ်းသာတယ်အဲ့ဒါဘလူလူလဲသူ့ရဲ့နှလုံးသားထဲမှာအလ္လာဟ်ရဲ့အချစ်ရှိတယ်ဟာဒီခါဂျာအဘူလ်ဟဆန်ကီရ်ကာနီရဟ်မတ်တူလာအလိုင်ဆိုတဲ့သူတော်စင်တစ်ပါးရှိတယ်အဲ့ဒီသူတော်စင်ကြီးကတရက်ဆရာကြီးကဇူလ်ဖာထားတယ်ဇမင်းအရှိထားဇူလ်ဖာပေါ့တရက်တပည့်ကိုပြောတယ်ငါခေါင်းထဲမှာရားနေတယ်နော်အဲ့ဒီလိုနဲ့တပည့်ကခေါင်းမှာဘာကြောက်ကြားနေတာလဲပူးကောင်တွေဘာတွေမြန်ရှိနေလို့လားရှာပြီးနေတယ်ဆရာကြီးကခေါင်းငုပ်နေတယ်အဲ့ဒီအချိန်ဆရာကြီးရဲ့အိမ်အဝကိုဘသူဝင်လာတယ်ခေတ်ခါရဲ့ဘုရင်ဖြစ်တဲ့ဆူလ်တန်မာမုဒ်ကစနဝီကဝင်လာအဲ့ဒီလိုနဲ့တပည့်ဖြစ်တဲ့သူကဘုရင်အခုအိမ်ထဲကိုဝင်လာတယ်ဆိုတော့နော်အလန့်တကြားနဲ့ဆရာကြီးကိုဆရာကြီးဆိုပြီးပြောတော့ဆရာကြီးကဘာဖြစ်လဲပေါ့တပည့်ကပြောတယ်ဆရာကြီးဟိုမှာဘယင်းလာနေတယ်ဆရာကြီးကပြောတယ်မင်းမသိရင်អော်လိုက်တဲ့ပုံစံကမင်းអော်လိုက်တဲ့ပုံစံကငါကောင်းမှာပိုးကောင်အကြီးကြီးတွေ့သွားတဲ့အတိုင်းပဲဘာကြောင့်လဲအလ္လာဟ်ရဲ့အချစ်တော်တွေဖြစ်တယ်သူတို့နှလုံးသားထဲမှာအလ္လာဟ်အချစ်ပြည့်ရှံနေတယ်တိုင်းပြည်ရဲ့ရှင်ဘုရင်သူ့စီကိုလာနေတယ်နေ့မှရင်မခုန်သွားဘူးအဲ့ဒီလိုနဲ့အခုဆူလ်တန်မာမုဒ်ကစနဝီကသူတော်စင်ကြီးရဲ့အနာမှာလာထိုင်ဘယင်ဆိုတော့ဘယင်ရဲ့ထုံးစံအတိုင်းပေါ့လက်ဆောင်ပနာတွေလည်းပဲပါလာတယ်ဒါတော့သူတော်စင်ကသူ့ရဲ့တပည့်ကိုမေးတယ်အဲ့ခံစရာဘာရှိလဲတပည့်ကပြောတယ်အထဲမှာရူတီအချောက်ရှိတယ်ယူလာခဲ့ဘယင်ကြီးကိုအဲ့ခံကျွေးအဲ့ဒီလိုနဲ့ရူတီအချောက်ယူလာပြီးကျွေးတဲ့အခါကျတော့ဘယင်ဆိုတာကအမြဲတမ်းအကောင်းကြီးပဲစားလာတာရူတီအချောက်ကိုတကိုက်ပဲကိုက်ရသေးတယ်လေချောင်းမှာသွားပြီးကန့်နေတယ်ရူတီက
လေကြောင်းအောက်ကိုမဆင်းသွားပြီးတော့နေရထိုင်ရခန့်နေတယ်နော်နောက်ဆုံးမနေနိုင်တော့ပါလေဆရာကြီးကိုပြောတယ်ရေတစ်ခွက်လောက်ပေးပါအဲ့ဒီလိုနဲ့ဆရာကြီးကရေပေးတယ်ဆရာကြီးကရေပေးနဲ့ပြောတယ်အိုးဘယင်ကြီးနော်ကျွန်တော်ရဲ့အခမ်းမှုကဘယင်ကြီးရဲ့လေကြောင်းအောက်မဆင်းသလိုမျိုးဘယင်ကြီးယူလာတဲ့လက်ဆောင်တွေလည်းပဲကျွန်တော်လေကြောင်းအောက်ဆင်းမှာမဟုတ်အဲ့ဒီအတွက်ဒီလက်ဆောင်တွေပြန်ယူသွားလိုက်ပါအဲ့ဒီလိုနဲ့ဆူလ်တန်မာမုဒ်ဂဇနဝီကိုမေးတယ်ဘာကိစ္စနဲ့လာတာလဲအဲ့ဒီကဆူလ်တန်မာမုဒ်ဂဇနဝီကပြောပြတယ်တိုင်းပြည်ရဲ့တစ်ဖက်မှာရှိတဲ့နော်ဒေသတစ်ခုကိုအချိန်ပေါင်းမြောက်များစွာသွားပြီးတော့တိုက်ခိုက်ပြီးသွားပြီးတစ်ချိန်မှမနိုင်ခဲ့ဘူးနော်တစ်ချိန်မှမနိုင်ခဲ့ဘူးအမြဲရှုံးပြီးပဲပြန်လာနော်ဒီတော့ဆရာကြီးစီကနေပြီးတော့ဒူအာလာယူတာနော်အခုနောက်တစ်ချိန်သွားပြီးတော့အဲ့ဒီဒေသကိုတိုက်ခိုက်မယ်အနိုင်ရဖို့အတွက်ဆရာကြီးဒူအာလုပ်ပေးပါဒီတော့ဆရာကြီးကဘာပြောလဲဆိုတော့ကောင်းပြီနော်မင်းဒီလိုလုပ်လိုက်မင်းကငါဟေ့အင်ကြီးတစ်ထည်ပေးလိုက်မင်းအခုဒီတစ်ချိန်သွားပြီးတိုက်ခိုက်တဲ့အခါမှာမင်းရဲ့ဘက်ကရှုံးနေပြီအတင်းရဲ့ဘက်ကရှုံးနေပြီဆိုလို့ရှင်နမတ်နရကတ်ဖလိုက်နဖီလ်နရကတ်ဖပြီးတော့အလ္လာဟ်စီမှာလက်ဖြန့်ဒီအင်ကြီးကိုကင်ပြီးတော့လက်ဖြန့်ဒီလိုဒူအာလုပ်ရအလ္လာဟ်ဒီအင်ကြီးရဲ့ပိုင်ရှင်ဟာအလ္လာဟ်ထံတော်ပါမှာအစင်တန်းတစ်ခုရှိထားတယ်ဆိုရင်အလ္လာဟ်ဒီသေတာကိုကျွန်တော်မျိုးကိုအောင်နိုင်မှုပေးပါနော်အလ္လာဟ်ရှင်အောင်နိုင်မှုပေးပါဒူအာလုပ်အဲ့ဒီလိုနဲ့အင်ကြီးပေးလိုက်အဲ့ဒီလိုနဲ့ဆူလ်တန်မာမုဒ်ဂဇနဝီအဲ့ဒီအင်ကြီးကိုယူပြီးတော့အဲ့ဒီဒေသကိုချီတက်သွားအခုစစ်ဖြစ်တယ်ဖြစ်တဲ့အခါကျတော့အရင်အတိုင်းပဲဆူလ်တန်မာမုဒ်ဂဇနဝီရဲ့ဘက်ကကြာရှုံးမှုတွေများလာအဲ့ဒီကဆူလ်တန်မာမုဒ်ဂဇနဝီဘာလုပ်လဲနဖီလ်နရကတ်ဖတ်ဖတ်ပြီးွားတဲ့အခါအခုအင်ကြီးကိုကင်တယ်အင်ကြီးကင်ပြီးတော့အလ္လာဟ်စီမှာဒူအာလုပ်တယ်ယာအလ္လာဟ်ဒီအင်ကြီးရဲ့ပိုင်ရှင်ဟာအလ္လာဟ်ထံတော်ပါမှာအစင်တန်းတစ်ခုရှိထားရင်ကျွန်တော်ကိုတီတီတအောင်နိုင်မှုပေးပါအဲ့ဒီလိုနဲ့ဒူအာလုပ်ပြီးတဲ့အခါမှာသိမကြဘူးအချိန်တွေအများကြီးအပြောင်းလဲဖြစ်သွားတယ်ဆူလ်တန်မာမုဒ်ဂဇနဝီရဲ့စစ်တပ်ကအတာရလာတယ်ဟိုဘက်ကတဖြည်းဖြည်းအကြများလာနောက်ဆုံးဘာဖြစ်သွားလဲအဲ့ဒီဒေသတစ်ခုလုံးကိုသိမ့်ပိုက်နိုင်လိုက်သိမ့်ပိုက်နိုင်ရုံတွေမကဘူးအဲ့ဒီဒေသကနေအများကြီးရှုံငေကြောက်တံဗရမ ्या တွေပါရသွားတယ်အဲ့ဒီလိုနဲ့ဆူလ်တန်မာမုဒ်ဂဇနဝီကပြန်လာတယ်တိုင်းပြည်ကိုပြန်လာတော့အခုသူတော်စင်ကြီးစီကျေးဇူးတင်စကားပြောမယ်ဆိုပြီးတော့နောက်တစ်ခေါက်ပြန်ရောက်လာသူတော်စင်ကြီးစီရောက်လာပြီးအကျိုးအကြောင်းပြောပြတယ်သူတော်စင်ကြီးတော့သူတော်စင်ကြီးလှုပ်ခိုင်းတဲ့အတိုင်းပဲကျွန်တော်လှုပ်လိုက်ရင်းနဲ့ကျွန်တော်အခုဒီဒေတာကိုအောင်နိုင်သွားပြီဘလို့လှုပ်လိုက်တယ်ပြောပြတာပေါ့အဲ့ဒီခါခါဂျာအဘူလ်ဟဆန်ခီရကာနီကမေးတယ်မင်းကအင်ကြီးကိုမင်းတန်ဖိုးနည်းနည်းပဲဖြတ်လိုက်တာဒီတော့ဆူလ်တန်မာမုဒ်ဂဇနဝီကသူတော်စင်ကြီးကိုပြန်ပြီးတော့ရှောက်ထားတယ်ကျွန်တော်ဘလူမြန်တန်ဖိုးနည်းနည်းနဲ့ဖြတ်မိသွားတာလေဒီတော့ခါဂျာအဘူလ်ဟဆန်ခီရကာနီကဘာပြောလဲအခေ၍မင်းကအင်ကြီးကိုကင်ပြီးဒူအာတောင်းတဲ့အချိန်မှာဒီဒေသတစ်ခုတည်းကိုမကြီးညှိုးမဲနဲ့ဒုနီယာကြီးတစ်ခုလုံးကိုအောင်နိုင်မှုပေးပါလို့တောင်းလိုက်မယ်ဆိုရင်လည်းအလ္လာဟ်မင်းကိုဒုနီယာတစ်ခုလုံးရဲ့အောင်နိုင်မှုကျင်းတည်ချင်းမြတ်လိုက်လိမ့်မယ်လိစာတဲ့မိတ်ဆွေညီနောင်များခင်များမင်းကဒီဒေသရဲ့အောင်နိုင်မှုအတွက်ဒူအာတောင်းလိုက်တော့အလ္လာဟ်ဒီဒေသရဲ့အောင်နိုင်မှုပဲချင်းမြတ်လိုက်တာဒီတော့ကျွန်တော်တို့တွေးကြည့်နော်တစ်ဖက်ကဆူလ်တန်မာမုဒ်ဂဇနဝီကရှင်ဘရင်နောက်တစ်ဖက်ကခါဂျာအဘူလ်ဟဆန်ခီရကာနီကအလ္လာဟ်ရဲ့အချစ်တော်သူတို့နှစ်ယောက်မှာဘယ်သူချမ်းသာနော်ဒုနီယာရဲ့အမြင်နဲ့ကြည့်မယ်ဆိုရင်တော့ရှင်ဘရင်ကချမ်းသာတာပေါ့နော်သူကဘရင်သူစီမှာရွှေတွေငွေတွေရတနာတွေအများကြီးပိုင်သူ့ပင်မဲ့လည်းပဲအခုတကယ်တမ်းနော်ချမ်းသာမှုအစစ်အမှန်ဘယ်သူမှရှိနေတာလေခါဂျာအဘူလ်ဟဆန်ခီရကာနီအလ္လာဟ်အချစ်တော်စီမှာရှိနေတာလေးစားအတမိတ်ဆွေညီနောင်များခင်များနောက်ဆုံးအလ္လာဟ်အချစ်တော်ရဲ့အင်ကြီးကိုကင်ပြီးသူဟာလှုပ်လိုက်တယ်အလ္လာဟ်ချက်ချင်းလက်ခံလိုက်တယ်ဒီတော့ဒုနီယာမှာဘသူဟာအလ္လာဟ်ရဲ့အချစ်ကိုရထားလေသူ့ရဲ့ဘဝဟာဒါအေးချမ်းဆုံးပဲသူ့ရဲ့ဘဝဟာဒါအပြည့်စုံဆုံးပဲဒါကြောင့်အလ္လာဟ်အချစ်တော်တယောက်ကနော်စိတ်ချမ်းသာမှုကိုဒုနီယာမှာရှိတဲ့ရှင်ဘရင်တွေဒုနီယာမှာရှိတဲ့တထေးတကြွေတွေသိသွားရင်သူတို့လိုက်လာကြလိမ့်ရှင်ဘရင်တွေအာနာသုံးပြီးလူယူလိမ့်တသေးတကြေတွေဥစ္စာသုံးပြီးတော့ဝယ်ကြလိမ့်မယ်သူတို့တောင်းဆိုကြလိမ့်မယ်ကျွန်တော်တို့လည်းအဲ့ဒီလိုစိတ်ချမ်းသာမှုယူခြင်းနဲ့လေးစားတဲ့မိတ်ဆွေညီနောင်များခင်များဒီတော့အလ္လာဟ်ရှင်မြတ်သခင်ရဲ့အချစ်ဟာကျွန်တော်တို့အတွက်အကြီးကျယ်ဆုံးသောယရနာပဲအကြီးကျယ်ဆုံးသောကျွန်တော်တို့အတွက်နေမတ်ပဲဒါကြောင့်ဒုနီယာမှာကျွန်တော်တို့အလ္လာဟ်ရဲ့နေမတ်တွေအလ္လာဟ်စီကအများကြီးတောင်းပြီးသွားပြီ
Ya Allah Janogo in Piba, Ya Allah Janogo Kapiba, Ya Allah Janogo Zanichocho Piba, Ya Allah Janogo Tadmi Liri Piba, Ya Allah Janogo Pasali Amyaji Piba, Dari Akon Town Bidobi, Abu Janoru Ditaku Town me, Ya Allah Janoy Nalondarema, Allah a chip Allah Tetwin Piba. These are Demisi, Nino Myakimya. No, Dunya is seizing Nigo Janoru Kanda Bidobi. No, Allah a chick seizing go Janoru Kanda cheat bulu at day. Dunya is the Tayat. The Kama Allah a chick, Allah go cheere Eadago, Mamisana Yabu Soye, Janoru Lushi Shona wo. These are Demisi, Nino Myakimya, Ibn al Qayyim al Jawzi Rahmatullah like the Kinga. She at the Kutim Jat. The Kaga Siajiga, Lantwa Niyena Lama, Kalima Lite on a tweet. Ari Kalima Liga Moonide. Moonide Kacharo Mide, Balu Moonidale, Sabu Mashilula, Taubu Mashilula, Wisia Mashilula, Diro di Kalima Liga Biore, a comb sheet. No Chamaga, Ainteima Alulo de Manabain swing, Ari Inga Nile that tree like. No, did I benya by now Ainteima Alulo de Ari Inga Yazale tree, Ebuba season beat. No, did time away sorry level every ain't inga taimote inga chamagu we pilay. Did sabu le chama mabuya, Nibule mabuya, away sale mabuya. Did Ibn al Qayyimga, Mira bo, Tasobalu Munidale Kalili, Mire Kacharo di Kaliliga, Piambi Piopyare, no, Tami di Drunk Munida, no, Tamima, a conshide, Wibule shide, Sabule shide, Ebule nia shide, Dubime Luniraga vale, Tamima, Miva machine. Tamima, Miba Mashi. Diro Dunya ma Chane Kalidi, Miba a chia needed a chain. Tamima, Miba a chit, Tamima Tare Kacharo, Palaube Pidon, Boajia, Luan needed, Boajiha, Mabizo Mukin needed, Adito Tami one elu monida. Adilu Pioro, Ibn al Qayyim got the Kaligo, Nitabi, Piantola. Piantola in a Tupia, the Chano Gaune, a tweet to Kuwin la de, the Kaliani Chano Yaware Tinganda. The Kali Chiakani Chano Yaware Tinganda. The Kaligo Chichi, the Tuma Sabu Leshide, Wipu Leshide, Nizia, Eleve Shide, Tamime Arari, Alon Shietane, Tuboa, Mapizo, Tumo, Bajole, Tuma, Bibaye, a che, Mashibu, Generule T time made, no Generuma, English Shide, Kale Shide, Osale Shide, Season Shide, Zanile Shide, Tamile Shide, Arari Shione, Generuboa, Mapizo Debu, Generuboama, Notat Ludire, Arabale, Alaye Achiludire. Lisa Demisi, Nino Myakimya, no Generu. No, Tikaliliga, a conshini bayan and Biba Chimaya Taro, Tuboa Mapizo Gusubi, Moonide, Generuleve, Dunya season, Alon Shita Baliane, Allah Chimaya Dibu Suye, Generuboa Mapizo Dibu, Aditra Generu Toka Tayame, Aditra Chuzaya Ome, Lisa Demisi, Nino Myakimya, no, Badusima, Allah a Chishi Dobile, Aduluya Boa, Pipi on Dobi, no, Dajao. No, Dunya ma Chane Yari, Lungu Chanuru Town BB, UK BB, Diro, a lot chico town me, a lot chico Chanuru ya you bo choose me, Lisa Demisi, Nino Myakimya, no, Alashimat the king, a chiha, take go ma Sanche, take go ma chiche, no, Dunya ma Alashimat the king, no, Alay chip, Budu Nalona, ma tape be like Bile, no, Adilutra, Aya, long piece on Dwadalum Yube. No, Chanari Alonga Tutra, Mama Masanchero, Mama Machichero. No, a lot chip Nalondare Yaulabi solution, Diludi Kandala ya. No, Umachi, no, a lot chip Nalondare Yaulabi soye. No, Kuya Shibu, Babe Dunya Pisidi Yaula, Nadi Pisi, Yadi Pisi, Young Tinte Muchetwali. You know, a Kuya Shibu, Pisiku Yaula, Daga Baile, Daga Dalau Bela, Sare City Wene, Abu Babela, no, Young Tinte Mude Pilali. No, D time a lay Chintalonare Mashi Dwai. No, Amira, Dilu Kandaniame, Baduma Chausi Sura Shiro Mamo. No, Bajole, Nane to Alashini. No, Alangabu Kuni Lame. Well, I'll wait a keke, a chi, the Kugo, Chonwa, a keke, maybe don't look to Amamo. Seka Dilu Chini Lame, a chain dying the keke Pile Dwamaba, Alashimata King Ago, Chinte Kuni Lamaba, Koko, Yonchi Mutakuchela Lame. These are the Missy, Nino Myakimya.
နော်ဘလောက်ကြီးတဲ့အခက်ခဲဖြစ်ပါသည်ယုံကြည်မှုအပြည့်ရှိနေလိမ့်မယ်အချိန်တိုင်းအလ္လာဟ်ငါ့ကိုဒီအခက်ခဲကိုကျော်လွှားနိုင်တဲ့အစွမ်းပေးလိုက်လိမ့်မယ်ဒီတိုင်းပဲကိုယ်မှလူကျင်တာတစ်ခုရှိလာပြီနော်လူကျင်တာကအကြီးကြီးပဲဒါပေမဲ့ကိုယ်အရေးချင်းနဲ့အဲ့ဒါကိုဘလို့မှဖြစ်အောင်ယူဖို့မလွယ်ဘူးသို့ပေမဲ့လည်းပဲအဲ့ဒီအချိန်မှာယုံကြည်မှုအပြည့်ရှိနေလိမ့်မယ်အလ္လာဟ်ရှိမတ်တခင်ငါ့ကိုဒါပေးလိုက်မှာပဲလေးစားအတ္တမိတ်ဆွေနေနောက်မြခင်များမဖြစ်နိုင်တဲ့ပုံစံတွေနဲ့အလ္လာဟ်ချစ်မြတ်တော်မူတတ်တဲ့အရှင်ဖြစ်နော်အလ္လာဟ်ရှိမတ်တခင်အဲ့ဒီလိုချစ်မြတ်တဲ့အလ္လာဟ်ရဲ့အချစ်တော်တွေကိုဘလို့မှမဖြစ်နိုင်ဘူးမဖြစ်နိုင်တဲ့ဂျားတွေကနေပဲအလ္လာဟ်ရှိမတ်တခင်ချစ်မြတ်တာလေးစားအတ္တမိတ်ဆွေနေနောက်မြခင်များနော်အလ္လာဟ်အချစ်နှလုံးသားတွေကိုရောက်လာပြီးအဲ့ဒီလိုလုံးဝတည်ငြိမ်သွားလိုက်နော်သူ့ကိုဘသူတွေဘလောက်ပဲသောသားထွက်အောင်လှုပ်သူသောသားထွက်တော်မှာမဟုတ်သူ့ကိုလူတွေဘလောက်ပဲစိတ်ထိခိုက်အောင်လှုပ်သူ့ရဲ့နှလုံးသားစိတ်ထိခိုက်မလွယ်တော့နှလုံးသားဟာအင်မတန်အေးချမ်းတည်ငြိမ်မှုဖြစ်လာလိမ့်နော်ဒီတိုင်းပဲသူ့မျက်ရည်ဘရောမှလူတွေရဲ့အရှိမကြတော့မှာမဟုတ်အလတ်ရဲ့အရှိမပဲကြလိမ့်နော်သူလူတွေရဲ့အရှိမသွားပြီးသူ့ရဲ့ခံစားချက်တွေပြောပြတော့မှာမဟုတ်အလတ်ကိုပြောလိုက်ရယုံနဲ့သူအေးချမ်းသွားလိမ့်လေးစားအတ္တမိတ်ဆွေနေနောက်များခင်များဒါကြောင့်နှလုံးသားထဲမှာအလ္လာဟ်ရှိမတ်တခင်ရဲ့အချစ်ဝင်ရောက်ဖို့အတွက်ကျွန်တော်တို့ကြိုးစားကြည့်ပါနည်းနည်းလေးရရင်နဲ့တည်းအဲ့ဒီနည်းနည်းလေးရဲ့အရာသာတိတ်ကိုမှထူးခြားလိုက်လေးစားအတ္တမိတ်ဆွေနေနောက်များခင်များနော်ဟာဒတ်အီဗရာဟင်အလိုင်စလမ်တမန်တော်အီဗရာဟင်အလိုင်စလမ်နဲ့ပတ်သက်ပြီးဖြစ်ရတစ်ခုရှိတယ်တမန်တော်အီဗရာဟင်အလိုင်စလမ်အလ္လာဟ်ရှိမတ်တခင်ကိုအင်မတန်မှကိုပဲချစ်နော်အင်မတန်ချစ်တာနော်အလ္လာဟ်နဗီတွေဖြစ်တယ်အလ္လာဟ်ကိုချစ်တဲ့အချက်ကတော့ဘာပြောလို့ကောင်းမလဲအင်မတန်ကြီးကြီးမားမားကိုချစ်တရက်တမန်တော်အီဗရာဟင်အလိုင်စလမ်တဏှာကိုသွားနေရင်းနဲ့ဘာတွေ့လဲဆိုတော့နော်စိတ်ကြောင်းသားတယောက်ကစိတ်ကြောင်းနေတာကိုတွေ့တယ်တမန်တော်အီဗရာဟင်အလိုင်စလမ်ကစိတ်ကြောင်းနေတာတမန်တော်အီဗရာဟင်အလိုင်စလမ်စိတ်ကြောင်းနေတယ်စိတ်ကြောင်းနေရင်းနဲ့အနားမှာလူတယောက်ဖြတ်သွားတယ်နော်ဖြစ်ရကဒီလိုနော်အလတ်ရဲ့ထံတော်ပါမှာဖရစ်တာတွေကိုအလ္လာဟ်ရှိမတ်တခင်ကကျင့်ကြတယ်အိုဖရစ်တာတို့ဒုနီယာမှာငါခလီလ်အဖြစ်နဲ့အီဗရာဟင်ကိုသတ်မှတ်လိုက်ပြီးခလီလ်ဆိုတဲ့ဂုဏ်ထူးကတိတ်ကြီးမားတဲ့ဂုဏ်ထူးအလတ်ရဲ့အဆွေတော့နော်ဒီတော့ဖရစ်တာတွေကအလ္လာဟ်ကိုရှောက်ထားတယ်ရအလ္လာဟ်အင်မတန်ကြီးကျယ်တဲ့ဒီခလီလ်ဆိုတဲ့ဂုဏ်ပုဂ္ဂိုလ်အလ္လာဟ်ဘာကြောင့်ချီးမြှင့်လိုက်ရတာလဲအဲ့ဒီလိုရှောက်ထားတဲ့အခါကျတော့အလ္လာဟ်ရှိမတ်တခင်အမိန့်ရှိတယ်ငါရဲ့အီဗရာဟင်ငါ့ကိုဘလောက်ချစ်တယ်ဆိုတာမင်းတို့ကြိုက်တဲ့ပုံစံနဲ့သွားပြီးစမ်းသက်လို့ရတယ်သူကငါ့ကိုအင်မတန်ချစ်တယ်သူအဲ့ဒီအတွက်ငါသူ့ကိုခလီလ်ဆိုတဲ့ဂုဏ်ပုဂ္ဂိုလ်ပေးလိုက်တာအဲ့ဒီလိုနဲ့ဖရစ်တာတွေကစမ်းသက်မယ်ဆိုပြီးဖရစ်တာတစ်ပါးကတမန်တော်အီဗရာဟင်အလိုင်စလမ်ရဲ့အနာကိုရောက်လာတယ်ရောက်လာပြီးတော့အဲ့ဒီဖရစ်တာကဘာဆိုလဲဆူဘဟာနဒိလ်မုလ်ကီဝလ်မလကူတ်سبحان ذي العزة والعظمة والهيبة والقدرة والكبرياء والجبروت سبحان الملك الحي الذي لا ينام ولا يموت سبوح قدوس ورب الملائكة والروح اللهم أجرنا من النار يا مجير سبي دي كلمة دي تسبيح دي فرشتاغا سورة إبراهيم عليه السلام نلون داري ما ترولي يكتوارနော်ငကိုတွေကအလတ်အချစ်ပြည့်ရှံနေတာအခုအလတ်ရဲ့ချင်းမုံကန်းကိုအင်ဒန်လှပစာဖွင့်ထားတဲ့တစဘီကိုကြားလိုက်ရတော့ဘလို့မှမနေနိုင်တော့အီဗရာဟင်အလိုင်စလမ်အဲ့ဒီပုဂ္ဂိုလ်ရဲ့အနာကိုသွားပြီးပြောတယ်ခင်ဗျာအခုနဖတ်လိုက်တဲ့တစဘီလေးနောက်တစ်ခေါက်ထပ်ဖတ်ပြပါလားအဲ့ဒီလူကပြောတယ်မဟုတ်နော်ဒီတိုင်းတော့မဖတ်ပြဘူးမင်းဘာပြီးမှအသင်ဘာပြီးမှအဲ့ဒီအခါအီဗရာဟင်အလိုင်စလမ်ကပြောတယ်ကျွန်တော်စိတ်အုပ်ထဲကစိတ်တဝက်ပေးလိုက်မယ်အဲ့ဒီအခါသူကနောက်တစ်ခေါက်ဖတ်ပြနောက်တစ်ခေါက်ဖတ်ပြတော့ပူပြီးတော့အရသာထွက်တွေ့တယ်အီဗရာဟင်အလိုင်စလမ်ထပ်တောင်းဆိုတယ်နော်နောက်တစ်ခေါက်လောက်ထပ်ဖတ်ပြပါအောင်ဒီတော့ဒီပုဂ္ဂိုလ်ကမေးတယ်ဘာထပ်ပြီးအောင်ပါလဲအီဗရာဟင်အလိုင်စလမ်ကပြောတယ်ဂျန်နဲ့စိတ်တဝက်အကုန်ယူလိုက်တော့နော်အဲ့ဒီလိုနဲ့သူကနောက်တစ်ခေါက်ထပ်ပြီးတော့ဖတ်ပြလိုက်အဲ့ဒီလိုနဲ့အခုပါလေစိတ်အကုန်ပြီးလိုက်ရဒါလေးပဲအီဗရာဟင်အလိုင်စလမ်အရသာရှိတယ်နော်ဒီတစဘီကိုနားထောင်ရတာအရသာရှိတယ်အလ္လာဟ်ကိုချီးမွမ်းကမ်းဖွင့်ထားတဲ့တစဘီဆိုတော့အီဗရာဟင်အလိုင်စလမ်သူ့ကိုထပ်ပြီးတောင်းဆိုတယ်နောက်တစ်ခေါက်လောက်ထပ်ဖတ်ပြပါအောင်အဲ့ဒီအခါသူကမေးတယ်အခုခင်ဗျားစီမှာပေးစရာစိတ်တွေလည်းမရှိတော့ဘူးအခုခင်ဗျားဘာပေးမှလဲအဲ့ဒီအခါအီဗရာဟင်အလိုင်စလမ်ကဘာပြောလဲဆိုတော့နော်ကျွန်တော်ခင်ဗျားကိုပေးစရာတော့ဘာမှမရှိတော့စိတ်တွေအားလုံးခင်ဗျားကိုပေးလိုက်အဲ့တော့စိတ်တွေကခင်ဗျားပိုင်သွားပြီဆိုတော့နော်ခင်ဗျားစိတ်ကြောင်းဖို့စိတ်ကြောင်းသားလိုအပ်လိမ့်မယ်ဒီတော့ခင်ဗျားစီမှာကျုပ်အလုသမားအဖြစ်နဲ့စိတ်ကြောင်းပေးမယ်အကမဲ့ခင်ဗျားကျွန်တော်ကိုတစဘီနောက်တစ်ခေါက်လောက်ဖတ်ပြပါလားအဲ့ဒီအခါဒီဖရစ်တာနောက်ဆုံးဝန်ခံလိုက်တယ်လက်ဖြားခါသွားတယ်အဲ့ဒီအခါသူကဝန်ခံလိုက်တယ်ကျွန်တော်လူမဟုတ်ဘူးကျွန်တော်ဖရစ်တာနော်အိုအီဗရာဟင်အိုနဗီတမန်တော်ကြီး
နော်အသင်းရဲ့နှလုံးသားတွေကအလတ်ရဲ့အချစ်ကအတိုင်းအတာကိုကျွန်တော်စမ်းသပ်ဖို့ရောက်လာတာအင်မတန်ပြည့်ရှံနေတဲ့အလတ်ရဲ့အချစ်ကိုကျွန်တော်အခုတွေ့မြင်လိုက်ရတယ်လေးစားအတ္တမိတ်ဆွေညီနောင်များခင်ဗျာနော်အလတ်ရှိမတ်သခင်ကိုချစ်တဲ့သူဟာနော်အလတ်နာမည်ချရင်ဘလို့မှမနေနိုင်တော့အလတ်ရဲ့ချီးမွမ်းခန်းတွေချရင်ဘလို့မှမနေနိုင်တော့နော်ဒုနီယာမှာဘာကူပဲတွေ့အရင်ဆုံးအလတ်ကိုချီးမွမ်းပြနော်ကျွန်တော်မနိကလည်းပဲတင်ပြခဲ့ဒီနေ့ကျွန်တော်တို့ကတခုခုတွေ့ပြီးဆိုလို့ရှိရင်မချီးမွမ်းပဲနဲ့မနေပစ္စည်းတခုကောင်းရင်ချီးမွမ်းတယ်အရာတခုကောင်းရင်ချီးမွမ်းတယ်နော်တနည်းကုန်ဒုနီယာရဲ့အရာတွေကိုကျွန်တော်တို့ချီးမွမ်းတယ်ဒါပေမဲ့ကျွန်တော်တို့ချီးမွမ်းဖို့မေ့နေတာအလတ်ကိုနော်ဒီနေ့ကျွန်တော်တို့ရဲ့အရှိမအစားအသောက်တခုရောက်လာတယ်အဲ့ဒီအစားအသောက်ကိုရှာပေါ်တင်လိုက်တယ်ကောင်းလိုက်တဲ့စားစာနော်ကျွန်တော်တို့ချီးကျူးတယ်ဘယ်ဆိုင်ရဝယ်လာတာလဲဆိုင်နာမည်ကြတော့ထက်ချီးကျူးတယ်အဲ့ဒီဆိုင်သိပ်ကောင်းတာနော်အဲ့ဒီဆိုင်ကဘသူချက်တာလဲနော်ဘသူပေဝါချက်တာဆိုရင်ထပ်ပြီးချီးကျူးတယ်သူချက်တိုင်းအရသာရှိတယ်နော်အစားတောက်ကိုကျွန်တော်တို့အကြာကြီးချီးကျူးလိုက်တယ်ဒါပေမဲ့အဲ့ဒီအစားတောက်မြည်ဆန်းမှုအင်မတန်မှကိုပဲနော်ကောင်းမွန်တဲ့ရှာအလတ်ပေးထားတယ်အလတ်ကိုကျွန်တော်တို့မချီးကျူးမိလေးစားအတ္တမိတ်ဆွေညီနောင်များခင်များအလတ်ကရှာမပေးထားရင်ဒီအစားတောက်ဘလောက်ကောင်းကောင်းကျွန်တော်တို့စားလို့ရမလားနောက်ဆုံးအလတ်ရှာပေးထားတယ်နော်ရှာမှာအလတ်ရှိမဲ့သခင်နော်အစားတောက်ကိုမြည်နိုင်တဲ့အရေးချင်းမပေးထားဘူးရှာထုံနေတယ်ရှာအလုံးမလုံးဘူးဆိုလို့ရှင်ကျွန်တော်တို့နော်ဒီအစားတောက်ကိုကျွန်တော်တို့မြည်လို့ရမလားလေးစားအတ္တမိတ်ဆွေနေနောက်မြခင်များအလတ်ချင်းမြင့်ထားတဲ့အရာသိကြီးကျယ်နော်ဒုနီယာမှာအင်မတန်တိုးတက်တယ်ဒုနီယာကြီးကနော်တစ်ခုနေရာမှာနောက်တစ်ခုအစားထိုးလို့ရတဲ့ခေတ်ကြီးဒါပေမဲ့ဒုနီယာကလူတွေဒီရှာရဲ့အတူအခုတည်းဘယ်သူမှမတီးထွင်နိုင်သေးဘူးနော်လူတယောက်ရှာပြတ်သွားတယ်လူတယောက်ရှာမရှိဘူးအဲ့ဒီနေရာမှာရှာအစားထိုးတက်ဆင်ပြီးတော့နော်ငကိုမူလတဘာဝရှာအတိုင်းညီးနိုင်တဲ့အရေးချင်းစကားပြောနိုင်တဲ့အရေးချင်းရလာအောင်ဒုနီယာမှာဘေးသိပ္ပံဘေးချမ်းမာရေးဌာနမှာမလုံနိုင်သေးဘူးလေးစားအတ္တမိတ်ဆွေနေနောက်မှခင်များနော်အလရှိမတ်သခင်ရဲ့နော်အင်မတန်ကြီးကျယ်နော်ဒါကြောင့်ကျွန်တော်အကြောင်းအရာလေးတစ်ခုဖတ်ရတယ်နော်ကျွန်တော်တို့ရှာကနေပါထွက်လေတတွေးထွက်နော်နားကနေပါထွက်လေနော်နားကနေနော်နားကနေလဲတစ်ခါအရည်တွေထွက်တာရှိတယ်မျက်လုံးကနေလဲမျက်ရည်တွေပါတွေထွက်တာရှိတယ်နော်ရှာကတတွေးမှာအလားအချိုတက်ထည့်တာရှာကတတွေးချို့တယ်တတွေးချို့လို့လည်းပဲကျွန်တော်တို့နော်တတွေးကိုကျွန်တော်တို့ကတွေးထဲမှာထားလို့ရတာနော်မချိုရင်ဒီတတွေးကျွန်တော်တို့ဘလို့မှပါသက်ပေါ်မှာရှာပေါ်မှာကတွေးထဲမှာထားလို့မရဘူးတတွေးမှာအချိုတက်ရှိတယ်နော်အချိုတက်ပါကြောက်ထည့်ပေးထားတာလေအစားတောက်တီကိုကျွန်တော်တို့မြည်တဲ့အခါနော်ဒီအစားတောက်ရဲ့ပင်ကိုအရသာထက်ဒီတတွေးနဲ့ပေါင်းဆက်လိုက်တဲ့အခါမှာဒီအစားတောက်ကိုအရသာရှိသွားတာလေးစားအတ္တမိတ်ဆွေနေနောင်များခင်များနော်ဒီနေ့အစားတောက်တစ်ခုအရှိမှရောက်လာအဲ့ဒီအစားတောက်ကိုပို့ပြီးအရသာထူးကဲသွားအောင်ဒီတတွေးကပြန်ပြီးတော့လုပ်ပြီးတယ်လေးစားအတ္တမိတ်ဆွေနေနောင်များခင်များဒီတော့ငကိုတွေကဒီအစားတောက်အရသာသူ့အရသာထပ်ပြီးပေါ်လွင်သွားအောင်ဒီတတွေးကစွမ်းဆောင်ပေးတယ်ဒီတော့တတွေးမှာအလားအချိုတက်တဲ့တာနော်မျက်လုံးကမျက်ရည်ကိုကျွန်တော်တို့ရှာပေါ်တင်ကြည့်ချက်ချင်းပြန်ထွေးတယ်ဘာဖြစ်လို့လဲငန်လို့မျက်လုံးကမျက်ရည်ကိုအလတ်ချိုးအောင်မလုပ်ထားဘူးမျက်လုံးကမျက်ရည်ကကြတော့ငန်တယ်ဘာကြောင့်လဲနော်မျက်လုံးလေးကိုနော်ဗိုင်းရပ်စ်တွေပိုးမွားတွေပါတွေဝင်အဲ့ဒီပိုးမွားတွေဒီအငံထဲမှာမနေတိုင်းဘူးချက်ချင်းသေသွားအောင်ဒါအလတ်ဘက်ကအလတ်စီမံထားတာပဲလေးစားအတ္တမိတ်ဆွေညီနောင်များခင်များအလတ်ရှိမတ်သခင်ရဲ့ဖန်သေးမှုသိစမ်းကျက်နော်သိကိုမှကြီးကျယ်နော်ဟာဇတ်မောလာနာမူဖတီတကီဥစမာနီဆပ်ကပြောပြတယ်ဆရာကြီးကကြောက်ကနဲ့ပတ်သက်တဲ့ဝေဒနာခံစားရတော့ခိတ္တယာယီကျမ်းမာရေးစေကုသပြီးကျမ်းမာရေးပြန်ကောင်းလာတော့တပ်စစ်အစီအစဉ်တစ်ခုမှာဆရာကြီးကပြောပြတယ်နော်စေပညာသိတိုးတက်သွားပြီသို့ပေမဲ့လည်းပဲတဲ့ကျွန်တော်ဆရာဝန်တွေကိုမေးကြည့်တယ်နော်အခုကြောက်ကလူတယောက်မကောင်းနော်လူတယောက်မှာကြောက်ကဘယ်နှခုရှိလဲ2ခုရှိတယ်2ခုမှာတစ်ခုမကောင်းနောက်တစ်ခုနဲ့အသက်ရှင်လို့ရသေးတယ်နော်အခု2ခုလုံးမကောင်းတော့ဘူးဆိုရင်အဲ့ဒီလိုအသက်ရှင်လို့မရတော့နော်ကြောက်ကစီးရပြီနော်ကြောက်ကစီးရင်ဈေးတွေကုန်တယ်တော်တော်နေရထိုင်ရခက်ခဲတယ်နောက်ဆုံးစီးလို့မှမရတော့ဘူးဆိုရင်နောက်ဆုံးသူသေဖို့ပဲရှိတော့နော်ဒီတော့ဆရာကြီးကဆရာဝန်တွေကိုမေးတယ်ကြောက်ကအတုရောတီထွင်လို့မရဘူးလားကြောက်ကအတုဒီတော့ဆရာဝန်တွေကပြောပြတယ်ကြောက်ကအတုတော့တီထွင်လို့ရတယ်နော်သူ့ပေမဲ့လည်းပဲအလတ်ချင်းမြစ်ထားတဲ့ဒီသဘာဝကြောက်ကပ်မှာပါတဲ့ memory ကိုကြောက်ကအတုမှာကျွန်တော်တို့ထည့်လို့မရဘူးနော်ဒီကြောက်ကပ်ကဘာအလုပ်လုပ်လဲကျွန်တော်တို့ခန္ဓာကိုယ်မှာရေတောက်လိုက်တယ်မှလားနော်အခုရေတောက်တယ်နော်ဒီတိုင်းမှာကျွန်တော်တို့ထမင်းစားတယ်အဲ့ဒီထဲမှာအရေးမပါဘူးလားပါတယ်ဒီတော့ဒီအရေးတွေခန္ဓာကိုယ်တွေကိုဝင်သွားပြီဝင်သွားရင်ဒီကြောက်ကပ်ကဘာလုပ်လဲ
နော်တချို့အရည်တွေကိုသူခန္ဓာကိုယ်တွေကိုသူလွတ်ပြီးတော့နော်ခန္ဓာကိုယ်ရဲ့ရေဓာတ်ကိုသူထိန်းပေးတယ်နော်အဲ့ဒီကနေပြီးမှပူရှံလာတဲ့အရည်မလိုအပ်တဲ့အရည်နော် waste ဖြစ်နေတဲ့အရည်တွေကိုဒီကြောက်ကက်ကကျင်းငယ်အဖြစ်နဲ့ပြန်ပြီးတော့စွန့်ထုတ်ပေးလိုက်တယ်စီးအဖြစ်နဲ့ပြန်ပြီးအပြင်ကိုစွန့်ထုတ်ပေးလိုက်ဒီတော့ဒီကြောက်ကက်မှာဒီ memory ရှိတယ်ဒီလိုအလုပ်လုပ်တဲ့နှုံးရှိတယ်ဘလောက်အတိုင်းတာစွန့်ထုတ်ရမလဲနော်ဘလောက်အတိုင်းတာအဲ့ဒါကြောင့်မလို့ကျွန်တော်တို့ကြည့်နွေရာသီကြလို့ရှင်နော်လူတွေဘာဖြစ်လဲစီးနေသွားတယ်နော်စောင်းရာသီကြရင်စီးခဏခဏသွားတယ်ဒါကြောက်ကက်ကသူအလုပ်လုပ်နေတာကြောက်ကက်ကသိတယ်နွေရာသီကြတော့နော်နေပူတယ်နေပူတော့ချွေးထွက်တယ်ခန္ဓာကိုယ်မှာရေဓာတ်များများလိုအပ်တယ်အဲ့ဒီအတွက်သူကစီးသွားတဲ့နှုံးကိုဒီကြောက်ကက်ကရှော့ချလိုက်တယ်နော်စောင်းရာသီကြတော့နော်အခုအေးသွားပြီနော်ခန္ဓာကိုယ်မှာရေဓာတ်ကုံဆုံးမှုတိတ်မရှိတော့တဲ့အခါကျတော့ရေဓာတ်တွေကပိုးနေပြီအဲ့ဒီအခါစီးခဏခဏဘာလုပ်လိုက်လဲနော်သွားခြင်းဖြစ်ပိုနေတဲ့ရေဓာတ်တွေကိုကုံအောင်လုပ်လိုက်တယ်ဒီကြောက်ကက်ကအဲ့ဒီလိုသူ့အချိန်အခါနဲ့လိုအပ်တယ်လို့သူအလုပ်လုပ်နေတာနော်အဲ့ဒီလို memory ဒါအလ္လာဟ်ပေးထားတဲ့သဘာဝကြောက်ကက်မှာပဲရှိတယ်နော်အဲ့ဒီလိုနော် memory မျိုးရှိတဲ့ကြောက်ကက်အတုမတိထွင်နိုင်ဘူးလေးစားအတမိတ်စီနေနောင်များခင်များဒါကြောင့်အလ္လာဟ်ရဲ့နော်ဖန်သင်းထားတဲ့အရာတွေတိတ်ကိုကြီးကျယ်တိတ်ကိုစမ်းကြဲတယ်တခုတခုအကြောင်းတွေးကြည့်မယ်ဆိုလို့ရှင်ကျွန်တော်တို့နော်တွေးရင်နဲ့အလ္လာဟ်ရဲ့ကြီးကျယ်မှုကိုပို့ပြီးတော့မြင်လာလိမ့်ဒါကြောင့်ကျွန်တော်ဘယ်နေရာပဲရောက်အမြဲပြောတယ်ဒုနီယာမှာသာသနာပညာသင်တာအလ္လာဟ်ကိုသိဖို့အတွက်နော်ခေတ်ပညာသင်ပြီးတော့အလ္လာဟ်ကိုမသိနိုင်ဘူးလားခေတ်ပညာနဲ့လည်းအလ္လာဟ်ကိုသိနိုင်တယ်လေးစားအတမိတ်စိန်နေတော်မြတ်ခင်များနော်လူတယောက်ဆရာဝန်ဖြစ်တယ်ဆရာဝန်ဖြစ်ပြီဆိုရင် तू သိသွားပြီခန္ဓာကိုယ်ရဲ့ဖွဲ့စည်းပုံတွေဘလို့လဲနော်ခန္ဓာကိုယ်မှာနှလုံးဘလို့အလုပ်လုပ်လဲကြောက်ကဘလို့အလုပ်လုပ်လဲအသေးကဘလို့အလုပ်လုပ်လဲအဲ့ဒါကမော်လီဆပ်သိချင်မှသိမှာဘာလို့သိလဲဆရာဝန်သိတယ်နော်ဒီလိုဆရာဝန်အဲ့ဒါကိုတွေးပြီးတော့ तू အလ္လာဟ်ရဲ့ကြီးကျယ်မှုကိုမြင်နိုင်တယ်အလ္လာဟ်ရဲ့ကြီးကျယ်မှုကို तू အဲ့ဒါကိုကြည့်ပြီးတော့ तू အလ္လာဟ်ရဲ့ကြီးကျယ်မှုကိုသဘောပေါက်နိုင်တယ်လေးစားအတမိတ်စိန်နေနောက်မြခင်များနော်အဲ့ဒီတော့အလ္လာဟ်ရဲ့ကြီးကျယ်မှုကိုခေတ်ပညာနဲ့လည်းပဲရှာလို့ရနော်ဒါကြောင့်ခေတ်ပညာကိုလည်းသင်ပါသင်ပြီးတော့အဲ့ဒီခေတ်ပညာရဲ့အကြောင်းကံနဲ့ကျွန်တော်တို့အလ္လာဟ်ရဲ့ကြီးကျယ်မှုတွေကိုပေါ်ထုတ်ပါလေးစားအတမိတ်စိန်နေနောက်မြခင်များအလ္လာဟ်ရဲ့ကြီးကျယ်မှုတွေကိုတွေးတောပါနော်ကျွန်တော်တို့အလ္လာဟ်ရဲ့ကြီးကျယ်မှုအလ္လာဟ်ဘလောက်ကြီးကျယ်လဲနော်ကျွန်တော်တို့တွေးလေသဘောပေါက်လေတွေးလေသဘောပေါက်လေးစားအတမိတ်စိန်နေနောက်မြခင်များအလ္လာဟ်ရှိမတ်သခင်တိတ်ကိုမှကြီးကျယ်တဲ့အရှင်ပြည့်နော်ဒီတော့နော်အလ္လာဟ်ရှိမတ်သခင်ကိုကျွန်တော်တို့ကျေးဇူးတင်ပါနော်အလ္လာဟ်ကိုကျေးဇူးတင်ပါနော်ကျေးဇူးတင်တဲ့အလုပ်များမြောင်စွာလုပ်ပါနော်ဒုနီယာမှာဒီနှုတ်ရှာကိုကျွန်တော်တို့နော်စကားပြောရင်းနဲ့ပဲကျွန်တော်တို့ဒီနှုတ်ရှာကိုအဲ့ဒီအလုပ်အတွက်ပဲမထားလိုက်နဲ့ဒီနှုတ်ရှာကိုကျွန်တော်တို့နော်နှုတ်ရှာကိုဖန်ဆင်းပေးထားတဲ့အရှင်ကိုကျေးဇူးတင်ဖို့အတွက်လည်းကျွန်တော်တို့အသုံးချပါလေးစားအတမိတ်စိန်နေနောက်များခင်များဥမာဖြစ်နော်ဘိုင်တို့အိမ်မှာလူတယောက်ကိုထမင်းစားပိတ်တဲ့အခါအဲ့ဒီလူကရောက်လာတယ်စားတယ်တောက်ပြီးသူဒီတိုင်းမပြန်သွားဘူးသူအိမ်ရှင်းကိုသူတော်တော်လေးချီးကျူးတယ်မာရှာလာခင်ဗျာတိတ်ရက်ရောတဲ့သူပဲခင်ဗျာအိမ်ကဟင်းနေတိတ်စားလို့ကောင်းတယ်နော်ခင်ဗျာအိမ်ကသမင်းဟင်းနေစားရတာကျုပ်တိတ်အရသာရှိတယ်ဗျာအဲ့ဒီလိုချီးကျူးသွားရင်အိမ်ရှင်ဘလောက်ဝင်းတာနော်နောက်တစ်ခေါက်တာဝတ်လုပ်ရင် तू အဲ့ဒီချီးကျူးရတဲ့ဘိုက်ကို तू မေ့မှာမဟုတ်နော် तू တကူးတကသွားဖိတ်မယ်ဘိုက်ခင်ဗျာဆက်လာပါနော်ဒီတော့ဒါကျွန်တော်တို့အချင်းပါနော်ဒီတော့ကျွန်တော်တို့စဉ်းစားကြည့်နော်လူတယောက်ထမင်းစားပြီးအလ္လာဟ်ကိုချီးကျူးတယ်ဆိုရင်အလ္လာဟ်ရှိမတ်သခင်သူ့ကိုဘလောက်နှစ်သက်သူ့ကိုအလ္လာဟ်ဘရောမရူစီနဲ့ပတ်သက်ပြီးချက်တဲ့အမှုအလ္လာဟ်ရှိမတ်သခင်ပေးမှာမဟုတ်သူ့ကိုအလ္လာဟ်ဘရောမအငတ်ထားမှာမဟုတ်အလ္လာဟ်သူ့ကိုထပ်ပြီးကျွေးမယ်နော်ဘာကြောင့်လဲသူဟာအလ္လာဟ်ရဲ့ရူစီကိုစားပြီးအလ္လာဟ်ကိုရှုကုလုပ်တဲ့သူလေးစားအတမိတ်စိန်နေနောက်မြခင်များဒါကြောင့်အလ္လာဟ်ကိုရှုကုလုပ်တဲ့အာဒတ်လုပ်ပါနော်အမြဲတမ်းအလ္လာဟ်ကိုရှုကုလုပ်ပါလေးစားတဲ့မိတ်ဆွေနေနောက်များခင်များကျွန်တော်မလေးရှားရောက်တော့မလေးရှားမှာမိတ်ဆွေတယောက်ပြောပြတယ်နော်ဆိုင်တစ်ဆိုင်ရှိတယ်နော် highway လမ်းမရဲ့တစ်ဖက်မှာဖွင့်ထားတဲ့ဆိုင်နော်သူကပြောပြနော်အဲ့ဒီဆိုင်မှာတဲ့နော်အမျိုးသမီးကြီးတယောက်ကကောင်းတာမှထိုင်တဲ့အခါဒီအမျိုးသမီးကြီးကနော်ဘာလုပ်လဲဆိုတော့နော်သူကစားတောက်ဆိုင်ဖွင့်ထားတာနော်စားတောက်ဆိုင်စဖွင့်တော့တိတိလေးပဲနော်အခုစားတောက်ဆိုင်ဖွင့်ထားတော့လူတွေလာစားတယ်တချို့ရေတံဘူးလောက်ပဲလာဝယ်တဲ့သူလည်းရှိနော်လူတွေသူ့ကိုပတ်စံပေးပြီဆိုရင်အဲ့ဒီပတ်စံကိုသူယူရင်းနဲ့အလ်ဟမ်ဒူလ illah အမြဲဖတ်နော်ဒီတော့ဒီဆိုင်ကိုသွားတဲ့သူတိုင်းသတိထားမိ
နောက်ဆုံးရေတံဘူးလေးဝယ်တယ်ကျွန်တော်တို့မြန်မာငွေနဲ့တွက်မယ်ဆိုရင်ရေတံဘူးတစ်ဘူးဘယ်လောက်ရှိလို့လဲ200 300ပေါ့အဲ့ဒီ200 300ကိုလည်းပဲသူအလ်ဟမ်ဒူလ illah လို့ပြောပြီးယူတယ်နော်သူဆိုင်ကနေအများကြီးစားသွားရင်လည်းအလ်ဟမ်ဒူလ illah နောက်ဆုံး100ဘူးဝယ်လည်းအလ်ဟမ်ဒူလ illah အမြဲတမ်းသူအာဒတ်ရှိတဲ့ပတ်စံယူတိုင်းအလ်ဟမ်ဒူလ illah အဲ့ဒီမိတ်ဆွေကပြောပြတယ်ကျွန်တော်တဲ့နော်အဲ့ဒီနေရာကိုမချာရောက်နော်မျက်စိအရှိမှာပဲနေချင်းညတင်သူဆိုင်ကနော်ငကိုကတိတိလေးကြီးလာတယ်နောက်ဆုံးတစ်ခန့်နဲ့နှစ်ခန့်တိုးချဲ့တယ်ပို့ပြီးတော့တိုးချဲ့ရတယ်ပို့ပြီးရောင်းအားကောင်းလာတယ်ပို့ပြီးတော့လူတွေစီကားလာတယ်လေးစားအတန်ပိတ်စီနေနောက်မြခင်များဒီတော့ဒါဘာကြောက်လဲအလရှိမတ်တခင်သူ့ကိုပေးမှာပေါ့ဘာကြောက်လဲသူကတခြားသူနဲ့မတူဘူးနော်သူများကယူပြီးအလ္လာဟ်ကိုမေ့နေတယ်သူကအလ္လာဟ်ရှိမတ်တခင်ရဲ့နေမတ်ကိုယူတဲ့အခါအလ္လာဟ်ကိုသတိရပြီးချီးကျူးပြီးယူတယ်ဆိုတော့အလ္လာဟ်ကျန်တဲ့သူထက်သူ့ကိုပို့ပြီးတော့ပေးမှာပေါ့လေးစားအတန်မိတ်ဆွေဒီနောက်မြခင်များဒါကြောင့်အလ္လာဟ်ရှိမတ်တခင်ကိုကျေးဇူးတင်ပါလာအင်ရှကာရ်တုမ်လာအဇီဒန်နကွမ်ကုရ်အာန်မှာအလ္လာဟ်အမိန့်ရှိထားတယ်ဘသူဟာအလ္လာဟ်ကိုကျေးဇူးတင်လဲအဲ့ဒီလူကိုအလ္လာဟ်တိုးပြီးပေးမယ်ဝလာအင်ကဖရ်တုမ်ဘသူဟာအလ္လာဟ်ကိုကျေးဇူးကမ်းလဲအင်နာအဇာဘီလရှဒီဒ်အဲ့ဒီလူတို့အင်မတန်ပြင်းထန်တဲ့အဇာဘ်ရှိတယ်လေးစားအတန်မိတ်ဆွေဒီနောက်မြခင်များဒါကြောင့်အလ္လာဟ်ကိုကျေးဇူးတင်ဖို့ဆိုတာကကျွန်တော်တို့ဒီလိုမတွေးနဲ့ငါမှာပစ္စည်းတွေရှိမှဥစ္စာတွေရှိမှကျေးဇူးတင်ရမှာမဟုတ်နော်အလ္လာဟ်ရှိမတ်တခင်ကျွန်တော်တို့ကိုပေးထားတဲ့နော်ချီးမြှင့်မှုကအများကြီးပဲနောက်ဆုံးဒီကနေပဲဆင်းလာကျွန်တော်တို့ကိုအလ္လာဟ်ရှိမတ်တခင်အသက်ရှူနိုင်တဲ့တောက်ဖစ်ပေးထားအသက်ရှူနိုင်တာနော်အလ္လာဟ်ရှိမတ်တခင်အဲ့ဒီအသက်ရှူနိုင်တဲ့တောက်ဖစ်ဘယ်အချိန်မှအလ္လာဟ်ရုပ်သိမ်းလိုက်ပြီလဲကျွန်တော်တို့အိမ်မှာအောက်ဆီဂျင်ပုံးတောင်ပြီးတော့အဲ့ဒီကနေအောက်ဆီဂျင်ကွက်တက်ပြီးတော့ကျွန်တော်တို့အသက်ရှူရမယ်အဲ့ဒါဘယ်လောက်ဒုက္ခလေးစားအတန်မိတ်ဆွေနေနောက်မြခင်များနော်အလ္လာဟ်နေမတ်ကအများကြီးပဲဟာဒတ်မောလာနာပီရ်ဆူလ်ဖကာဆပ်ကပြောပြတယ်ကျွန်တော်စီကိုဧည့်သည်တယောက်လာတယ်ဧည့်သည်တယောက်လာတော့သူ့ကိုနော်ဘာလို့လဲဆိုတော့ညဘက်ရောက်လာတော့တေးချအေးရာတွေဘာတွေခင်းပေးတယ်နော်အေးရာခင်းပေးပြီးသူ့ကိုပြောတယ်အိပ်ပါနော်အေးရာထဲမှာအာရမ်နဲ့အိပ်အဲ့ဒီလိုနဲ့ပြောပြီးတော့ကျွန်တော်နော်အထဲဝင်သွားလိုက်တယ်အဲ့ဒီလိုနဲ့သူလည်းပဲအိပ်ပြီလို့ကျွန်တော်ထင်အဲ့ဒီလိုနဲ့ကျွန်တော်ညတကောင်အပြင်ထွက်တဲ့အခါကျတော့ကလထိုင်မှာထိုင်ရက်ကြီးသူဒီလိုအိတ်နော်အဲ့ဒီလိုနဲ့နော်ကျွန်တော်စဉ်းစားတယ်အော်သူမြန်အိတ်ရခင်းပေးထားတာကိုသူနော်အမှုမဲ့အမှတ်မှတ်နဲ့ထိုင်ရင်းနဲ့ပဲအိတ်ပျော်သွားလားမသိဘူးသူ့ကိုနှိုးပြီးတော့အိတ်ရမှာအာရမ်နဲ့အိတ်ဘောထိုင်ပြီးအိတ်ရတာဘယ်လိုလုပ်အိတ်ရတာရှိနော်အဲ့ဒီလိုနဲ့နော်သူ့ကိုအိတ်ရတဲ့ဝင်ပြီးအိတ်ဖို့ပြောမယ်ဆိုပြီးသူ့ကိုသွားပြီးပခုံးလေးပုတ်ပြီးနှိုးတယ်နော်ဗိုက်ထဟိုမှာအိတ်ရခင်းတာတဲ့အာရမ်နဲ့အိတ်ရထဲမှာတက်တောင့်တက်တာအိတ်လေးနှေးပြီးတော့အိတ်လေးသူ့ကိုပြောတော့သူကပြောတယ်ကျွန်တော်အိယာမှာလှေးပြီးအိတ်လို့မရဘူးတဲ့ကျွန်တော်မှာယောဂရှိတယ်တဲ့ဒီတော့ဆရာကြီးကမေးတာပေါ့ဘာယောဂတော်တော်ထူးထူးဆန်းဆန်းယောဂနော်အိယာမှာလှေးပြီးအိတ်လို့မရတဲ့ယောဂဆိုတော့တော်တော်ထူးဆန်းတာပေါ့နော်အဲ့ဒီခါသူကပြောပြတယ်နော်ကျွန်တော်ရဲ့နော်ဒီလေဘေးမှာရှိတဲ့အစာသွားတယ်ပြွန်ရှိတယ်နော်အဲ့ဒီပြွန်မှာအဆုရှိတယ်နော်ဒီမှာဆရာဝန်ရှိမယ်ဆိုရင်သဘောပေါက်လိမ့်နော်အဲ့ဒီမှာအဆုရှိတယ်နော်အဲ့ဒီအဆုကဘာအလုပ်လုပ်လဲဆိုတော့ကျွန်တော်တို့စားလိုက်တဲ့အစာအသောက်တွေပြန်ပြီးမထွက်လာအောင်အဲ့ဒါကအပေါ်ကနေအဖုံးတစ်ခွဲပိတ်ပေးထားအဲ့ဒီအဆုကသူကဗစက်ကနေအဝင်ကိုပဲခွင့်ပြုတယ်အောက်ကနေပြန်အထွက်ကိုခွင့်မပြုဘူးအဲ့ဒီအဆုကတခါတလီကျမ်းမာရေးမကောင်းလို့အာနာပြုတာဖြစ်တော့မှသာလေဒါတခါတလီဖြစ်အမြဲတမ်းသူကအဝင်ကိုပဲခွင့်ပြုတယ်နော်အထက်ကိုပြန်ခွင့်မပြုနော်အပေါ်ကနေအောက်ကိုသွားတာပဲသူခွင့်ပြုတယ်ဗိုက်ထဲကနေအပေါ်ပြန်တက်ဖို့ဒီအစိုးရခွင့်မပြုနော်အဲ့ဒီအတွက်ကြောင့်မို့လို့လည်းပဲကျွန်တော်တို့အခုထမင်းစားတယ်ကောင်းကောင်းထမင်းစားတယ်ဗိုက်ပြည့်အောင်စားတယ်စားပြီးတော့ကျွန်တော်တို့အခုအေးရပဲလဲဂျုံးမဲထိုးပါဇက်ကနေပြန်မထွက်လာဘူးအစားအသောက်အဲ့ဒါဘာကြောင့်လဲဒီအစိုးကပိတ်ပေးထားလို့ဒီအစိုးကဂျားကန်ဖြစ်နေလို့ဒီတော့ဒီပုဂ္ဂိုလ်ကပြောပြတယ်ကျွန်တော်မှာယောဂရှိတယ်အဲ့ဒီယောဂကဘာလဲအဲ့ဒီအဆုမကောင်းအဲ့ဒီအဆုမကောင်းအဲ့ဒီအဆုအလုံးမလုံးဒီတော့ကျွန်တော်စားပြီးရွာရင်ကျွန်တော်ဒီလိုလှဲလိုက်တာနဲ့စားထားတာတွေအဲ့ဒီလိုပြန်တက်လာဒီတော့ကျွန်တော်မှာဘာဖြစ်လဲဆိုတော့ဆရာဝန်ကကျွန်တော်ကိုပြောတယ်ခင်ဗျာနော်လှဲပြီးအိတ်လို့မရဘူးနော်အစာမရှိမှလှဲပြီးအိတ်လို့ရအစာရှိရင်တော့ခင်ဗျာထိုင်ပြီးအိတ်ဒီတော့မစားဘဲဘယ်သူကရောနေနိုင်မလဲဒီတော့စားထားတော့သူဘာလုပ်လဲထိုင်ပြီးပဲအိတ်ရတယ်လေးစားအတက်မိတ်ဆွေညီနောင်များခင်ဗျာဒီတော့ဆရာကြီးကပြောပြတယ်သူ့ယောဂကိုကြားပြီးကျွန်တော်တော်တော်အံ့ဩတာသိထူးဆန်းတဲ့ယောဂပဲဆိုပြီးတော့ဒါနဲ့ကျွန်တော်အပြင်မှာစုံစမ်းကြည့်တော့တဲ့လူတော်တော်များများမှာအဲ့ဒီယောဂရှိတယ်ဒါတော်တော်များများမှာနော်ရှိတတ်တဲ့ဖြစ်တာရှိတဲ့ယောဂတစ်ခုပဲတဲ့
no Arilu, Asu Macau, Lemu Mashide, Asalanya Mashide, Asu Macau, Pirosia Yopiare, Jono the Wope Outware, Allah Jonorugo, maybe a nine with Peter Aleda, Imdan Chichede, Allah ye name at bay. Lisa Temisi, Ninomia Kimia, Eabo Yaute, Eabo good, Lane, Jocha Nainabe, the Allah Imdan Chichede name at Chetwa. Lisa Temisi, Ninomia Kimia, no Dunia Machanu, Pasan Sila, Pasan Shin, Akung Weluya, no Januru Pioja, Pasan Shin, Akung Weluya, no Balu Jin, Pasan Shibu Velura, like Pasan Januru Nichai de Etuku Weluya la. No Nichai de Etuku Weluya, no Dine, Pasan Shide do Amiazuma Pite, no yoga gavale, Nya Gongo Ima Piore yoga. No Pasane, Akung Weluya Rohmane, Time Eric Pasane, Nichai de Eyi Welu Maya. These are Temisi, Ninomia Kemia. No Dido, no Canali A like de, Yesi Point water, Canali A like de, Yesi Point water, Tanya Lula A like Dave, Kanakana Nunide, Dido manager of Gaumachi, Lulu Maya, Tanigo Safety Machiu, Dodari Pienide, Vajole, Nya A Gongong Maya. These are Temisi, Ninomia Kemia, Dido General, no Nya A, Pure Mala, Nini Chacha A Pure Dore Mala, that even Chiche Alani Matbe. These are Temisi, Ninomia Kimia, even Chiche de Nimat, no Dariga General Martin Tau, that take Chichaman, General de Matthew, Tame Penny Allah, Jotain Lile, General Piantanta Milime, Napas and Balak Congo, Pila Mequa, a yellow, a yili, Pianachin Laita. These are Temisi, Ninomia Kimia, a yellow, a yili, Dayan, Balak Comle, General Mashiro Kachama, Yami Tanta Milime, Tajo, Allah, no Chizu de go, Tembo to a General, Senda, Takudaima, Amiajibe, now so able to Eabo Yaute, Chochana, Allah, Nemat. No D-time Allah Shemetake Ema, no Ayane, Equipede, Allah, Nemat. Lisa Temisi, Ninomia Kimia, no Amiaji Ludeshide, no able to Ayaula Bima, a Yibo Lotuku Pola Lupidoare, now so able a chain mayale. Volumusu Allah Tatan Tatane, able P Libi, Allah Nemat, Nini Chacha, Apio Nine, Taufik Pide, Allah Shemetake, Nemat, Lisa Tem. Basi Ninomia Kimia, Dido Allah Chizu de Sura, no Sina vi Temesui, Chizu de Amiajibe, Tajo Allah Chizu go General Tene Adat Loba, no Allahumma Lakal Hamdu, Walaka Shukur, Amiran Papa, no Allah Chizu Suraga, Jama Tiara Mo, no so, no General Takaraka, a Kakipin Leve Allah go Chizu de, Umachi Agu Apien Toare, Apien Toine Agu Lanshao in a Kalotai Toar, Kalotai do Bachile, Charau Na Doare, Na Doine. Allah go Chidute, Bajole, Na Yongbe Na Doare, a Kay Charau Quedora, Pedora, King, Puro, Toka Yome, Na Yongbe Na Doare, Allahumma, Lakal Hamdu, Walaka Shuk. No, no, so Pondore, Pedora in Leve, Allah go Chidute, Poyon Pay Yome Chetuara, Allah Chizu, a Kay Chuda, Chudoin, Pubi Toka Yome, a reaching Male, Allah go Chidute. No, so Chudoin Leve, Allah go Chidute, oh, Chude so we manine, Chuara, Piansaluyare, Piatuara Mamahuta. Lisa Temisi, Ninomia Kimia, Dido, a chini daima, Allah go Chidute, no, Tokai, a chini male, Allah go Chidute, no, Tamano Yunus alayhi salam. No, Tamano Yunus alayhi salam, Widana, imitant Kanzania, no, Jamai Macau Pienide, no, Richie Malebe, no, Takuloma, Widana Kanzania, no Shaliga way, Flow Nine, Richie Muma Lebe, Yunus alayhi salam, get no Sha, Allah go Chizu Tenide, no, Alhamdulillah, Panide. These are Temisi, Ninomia Kimia, Dido, Adilu, Allah Shemet the Kingo, Chizu Tena, Allah imitate Nitat, no la in Shakartum la Azidan Nakum, Allah Tatubi Peling me, Tajo, no Dunyama, Shida Tapubi Tupaji, Allah go Chizu Tene Aluluba, these are Temisi, Ninomia Kimia, Dido Chano Guna Timpia Lida, Allah Shemet the King, a chichon, no Hadat Molana Fazur Rahman, Ganch Mura Abadi Sure, Pogushide, Imdan Chiche to Rode. Imdan Chiche, Allah a cheto. Do a tea, Badune Trile Soro, Hadat Tanwi Rahmatullah in a tree. Tride Katu, Hadat Tanwi go Pyokare, no Molana Tanwi, no Ashraf Ali, no Ngatilo Kandaya, no Nasajida Loye, Nagu Allah Shimet the King, Nani the Lunga Arilu Kanahu Yare. These are Temisi, Ninomia Kimia, say that Lowe, Allah Shimet the King Agu, Nani the Langa, Omide, Arilu Kanahu Yare. The timing a Chamia couldn't tell what Lowe,
နော်အလ္လာဟ်နဲ့စကားပြောနေသလိုမျိုးခံစားမှုရတယ်လေးစားတင်မိတ်ဆွေညီနောင်များခင်များနော်အလ္လာဟ်ရဲ့အချင်းနှလုံးသားထဲမှာပြည့်ရှံသွားတယ်အလ္လာဟ်ရှိမတ်တခင်အဲ့ဒီလိုအရာသာပေးတယ်စိတ်သာလုံနေရင်အလ္လာဟ်ရှိမတ်တခင်နော်ကိုနမ်းနေသလားအဲ့ဒီလိုမျိုးခံစားရတယ်ဆိုတော့ဒီပုဂ္ဂိုလ်ဘယ်လိုလုပ်စိတ်သာကနေထကျင်တော့မလဲလေးစားတင်မိတ်ဆွေညီနောင်များခင်များဒီတော့ကုရ်အာန်ဖတ်ရင်အလ္လာဟ်ရှိမတ်တခင်နဲ့စကားပြောနေသလားအောက်မေ့ရတယ်အဲ့ဒီလိုအရာသာအဲ့ဒီလိုခံစားမှုမျိုးရတယ်ဆိုတော့သူကုရ်အာန်ကိုပိတ်ချင်တော့မလားလေးစားတင်မိတ်ဆွေညီနောင်များခင်များဒီတော့ကျွန်တော်တို့တစ်ခါတွေးကြည့်ကျွန်တော်တို့ရဲ့ဘဝတက်တန်းမှာနော်ဘာပဲလုပ်ကျွန်တော်တို့ဘာပဲစနော်အရာသာရှိမှစားခြင်းနော်အရာသာရှိမှစားခြင်းနော်လူတယောက်ကိုနော်ဒီလိုဟင်းတဝဲသူ့ကိုပေးလိုက်လုံးဝစားမထည့်ထားနဲ့သူဒီလိုပါဇက်တွေထည့်ပြီးသူပြန်ထွေးလိုက်လိမ့်မယ်ဘာဟင်းကြီးလဲအရာသာမှမရှိတာအဲ့ဒါတော့စားပဲမပါတာကျွန်တော်အကုန်ပါတယ်လေးစားတင်မိတ်ဆွေညီနောင်များခင်ဗျာအရာသာမရှိတဲ့ဟင်းဘယ်သူမှမစားကြဘူးနော်အရာသာမရှိတာကိုကြိတ်မိတ်ပြီးဘယ်သူမှကုံအောင်မစားဘူးနောက်ဆုံးပိုက်ဆာနေပါသေးအရာသာမရှိရင်မစားဘူးကွာဆိုပြီးထားလိုက်လိမ့်နော်အရာသာမရှိဘဲနဲ့အစားတော့မစားဘူးနော်သူ့ပေမဲ့လည်းပဲကျွန်တော်တို့ဒီနေ့နမတ်ဖတ်နေတယ်ဟိုးငငယ်တွေကခလေးဘဝတွေကအခုအသက်50 60ရောက်လာပြီနမတ်မှာအရာသာတွေ့ဘူးလားနော်ကျွန်တော်တို့ကိုပြန်ပြီးချင်းငါဒီလောက်နမတ်ဖတ်လာတယ်ငါရဲ့နမတ်မှာငါအရာသာတွေ့ဘူးလားနော်အရာသာမတွေ့ဘူးသေးဘူးဆိုရင်လည်းပဲကျွန်တော်တို့ထပ်ပြီးဖတ်နေတော့ပဲငါတစ်ခေါက်လောက်နမတ်မှာအရာသာတွေ့ဖို့ကြိုးစားကြည့်မယ်ဆိုပြီးတော့ကျွန်တော်တို့ fikir မဖြစ်အစားတောက်ကိုသာအရာသာမရှိရင်မစားတာနမတ်ကတော့အရာသာမရှိလေပြဿနာမရှိဘူးပြီးွားရင်ရပြီဆိုပြီးတော့ကျွန်တော်တို့ဖတ်နေကြနော်ကျွန်တော်တို့ဒီလိုခံစားချက်လေးတစ်ခုထားကြည့်နမတ်ကိုလည်းအရာသာရှိဖို့ကြိုးစားမယ်ဒီစားအတမိတ်စိန်ညီနောင်များခင်များနမတ်ကအရာသာဘရောရနော်ကိုင်ဖီယတ်တီအဟ်ဆာနီလို့ခေါ်တယ်နော်ဟာဒီစ်တော်မှာတမန်တော်အမိရှိထားတယ်အန်တာအဘူဒလ္လာဟကအန်နကတရာဟူဖအင်လမ်တကွန်တရာဟူဖအင်နဟူယရာတ်နော်နမတ်ဖတ်တဲ့အခါမှာနော်ဒီလိုခံစားချက်နဲ့ကျွန်တော်တို့ဖတ်တဲ့နော်နံပါတ်1ကတော့ဗာလေအလ္လာဟ်ရှင်မြတ်သခင်ကိုငါမြင်နေတယ်အဲ့ဒီအဆင့်ကတော့တိတ်မြင့်ချက်ချင်းရမှာမဟုတ်နော်အဲ့ဒီအဆင့်မရဘူးဆိုရင်တော့မှဒီလောက်တော့ကျွန်တော်တို့ခံစားလို့ရတယ်ငါ့ကိုအလ္လာဟ်မြင်နေတယ်လေးစားတဲ့မိတ်ဆွေညီနောင်များခင်များနော်ဒီတော့ကျွန်တော်တို့အခုနမတ်ဖတ်ဖို့မတ်တရက်လိုက်မတ်တရက်တဲ့အချိန်နော်ချက်ချင်းကြီးတော့အဲ့ဒါမျိုးနေချင်းညချင်းဖြစ်မှာမဟုတ်အလိအကျင့်လုံယူရနော်ဒီတော့ကျွန်တော်တို့ဥမာရှိအခုနမတ်ဖတ်ဖို့နော်နေတိုင်းတော့ဖဂျာဇူရ်အဆာမဂရစ်အရှာဖတ်နေတယ်နော်ထုံးတန်တိုင်းမြန်ဖတ်မိသွားတယ်အဲ့ဒီခံစားချက်နဲ့မဖတ်ပြဘူးနော်အဲ့ဒီတော့ကျွန်တော်တို့ကလေ့ကျင့်ယူပါနော်ဘလို့လေ့ကျင့်ယူမလဲအခုနမတ်ဖတ်တယ်မလားဖတ်ရင်အများကြီးမဟုတ်နော်2 ရကတ်လောက်ကနေစလေ့ကျင့်နော်2 ရကတ်လောက်ကိုကျွန်တော်တို့စပြီးတော့နော်လုံးဝလက်မြောက်ခရဲကိုကအလ္လာဟ်ငါ့ကိုမြင်နေတယ်ဆိုတဲ့အတွေးနဲ့ကျွန်တော်တို့လက်မြောက်အဲ့ဒီအတွေးနဲ့တက္ဘီရ်အူလာဖတ်နော်အဲ့ဒီအတွေးနဲ့ကျွန်တော်ဆူရာဖာတီယာဖတ်အဲ့ဒီအတွေးနဲ့ဆိုအဲ့ဒီအတွေးနဲ့ရူကူလုံးအဲ့ဒီအတွေးနဲ့စိတ်သားလုံး2 ရကတ်လောက်ကနေပဲစလေ့ကျင့်ကြည့်နော်လုံနေရင်တစ်ချက်အတွေးပြောင်းရင်ပျောက်သွားလိမ့်မယ်ဒါပေမဲ့ပျောက်သွားရင်လည်းပြန်အာယုံထည့်ပြီးတော့ပြန်အဲ့ဒီလိုဖတ်ကြည့်နော်2 ရကတ်လောက်စဖတ်ကြည့်ကျွန်တော်တို့တမှုထူးတဲ့အရာသာရနော်ဇင်ဒဂီဖတ်လာတဲ့နမတ်တွေအရာသာအဲ့ဒီလိုမျိုးမခံစားဘူးအခုဒီတော့အခုဖတ်ကြည့်တာတော်တော်အရာသာတမှုထူးပြီးတော့ကျွန်တော်တို့တွေ့လိမ့်မယ်နော်အဲ့ဒီခါကျွန်တော်တို့2 ရကတ်လောက်ဖတ်ရနေနောက်4 ရကတ်နမတ်တွေကိုအဲ့ဒီခံစားချက်နဲ့ဖတ်နော်အဲ့ဒီလိုနဲ့ထပ်ပြီးအချိန်ရလာပြီဆိုရင်နော်မနတ်ကနေညအထိဖတ်နေတဲ့နမတ်5 ချိန်လုံးကိုအဲ့ဒီခံစားချက်နဲ့ဖတ်ကြည့်နမတ်ကအရာသာတွေ့လာလိမ့်မယ်လေးစားတဲ့မိတ်ဆွေညီနောင်များခင်များနော်နမတ်ဖတ်ရတာနော်နမတ်မှာမတည့်ရတဲ့အခါအရာသာရှိမယ်စိတ်သားမှာအရာသာတွေ့မယ်ရူကူမှာအရာသာတွေ့လေးစားတဲ့မိတ်ဆွေညီနောင်များခင်များဒီတော့နမတ်ကိုအရာသာနဲ့ဖတ်ဖို့ကျွန်တော်တို့ကြိုးစားပါနော်နမတ်ကိုအရာသာယူပြီးတော့ဖတ်ပါနော်အစားတောက်ကိုဘလို့အရာသာယူပြီးတော့စားလေနမတ်ကိုအရာသာယူပြီးဖတ်နော်ဟာဇတ်မောလာနာမူဖတီရှဖီဥစမာနီဆပ်ကသားတော်မောင်2 ပါးရှိတယ်မူဖတီတကီဆပ်နဲ့မူဖတီရဖီဆပ်နော်ဒီသားတော်မောင်2 ပါးကပြန်ပြောပြတယ်နော်တရက်အဖေနဲ့အတူခရီးတစ်ခုကပြန်လာတဲ့အခါကျတော့အိမ်ရောက်တော့ဘိုက်ကတော်တော်စားနေတဲ့အခါကျတော့နော်ဘာလို့လဲဆိုတော့အဖေကိုပြောတယ်အဖေနော်အခုအရှာကလည်းရောက်နေပြီဆိုတော့အရှာမြန်ဖတ်လိုက်နော်အရှာဖတ်လိုက်မယ်ပြီးရင်ထမင်းစားနော်အရှာအရင်ဖတ်မယ်ပြီးရင်ထမင်းစားဒီတော့အဖေကသိတယ်သားတွေကိုပြောတယ်မင်းတို့2 ယောက်ကရည်ရွယ်ချက်ငါသိတယ်နော်မင်းတို့ပိုက်တော်စားနေတယ်ဒီတော့မင်းတို့အရှာအမြန်ဖတ်လိုက်မယ်ပြီးရင်ထမင်းကိုအာရမ်နဲ့စားမှာမလားနော်မဟုတ်နော်ထမင်းကိုအမြန်စားလိုက်ပြီးရင်အရှာကိုအာရမ်နဲ့ဖတ်လေးစားတဲ့မိတ်ဆွေညီနောင်များခင်များထမင်းအရင်စားလိုက်ပြီးရင်အရှာကိုအာရမ်နဲ့ဖတ်
နော်ကျွန်တော်တို့ကဘာလဲနမတ်မြန်မြန်ဖတ်လိုက်ပြီးသွားရင်အေးရောနော်ထမင်းကိုကြတော့အရသာရှိရှိနဲ့စားအောင်ကျင့်တ်နော်နမတ်ကိုအရသာရှိရှိနဲ့ဖတ်ဖို့ကျွန်တော်တို့မကြိုးစားမိနော်ဒီလိုဆရာကြီးကဘာပြောလဲမင်းတို့အကြောင်းငါသိတယ်နော်မင်းတို့ကအစ်ရှာကိုအမြန်တောင်းကြည့်အောင်ဖတ်လိုက်မယ်ပြီးရင်ထမင်းကိုမဟုတ်နော်ထမင်းကိုမြန်မြန်စားလိုက်မယ်ပြီးရင်အစ်ရှာကိုအာရမ်နဲ့ဖတ်မယ်လေးစားတယ်မိတ်ဆွေညီနောင်များခင်များဒီတော့နမတ်ကိုအချိန်ပေးပြီးတော့အချိန်ထုတ်ပြီးတော့ဖတ်ကြည့်နော်နမတ်ကအခုကျွန်တော်တို့အဲ့ဒီခံစားချက်နဲ့ဖတ်အလ္လာဟ်ငါ့ကိုမြင်နေတယ်အဲ့ဒီအခါကျွန်တော်တို့နော်နမတ်ကနှရကတ်ကအရင်နဲ့တူတော့မှာမဟုတ်ပူကြလာလိမ့်ပူပြီးအခုအရသာရှိပြီလေနော်ဥမာဖြစ်လူတွေကတရားလုံးစားရင်ဘယ်သူမှတရားလုံးလေးကိုလေချောင်းပေါ်တင်ပြီးရေနဲ့မျောမချဘာကြောင့်လဲတရားလုံးအရသာရှိတယ်နော်စီးကြတော့အဲ့ဒီလိုမဟုတ်စီးကိုဘယ်သူမှတရားလုံးလို့စုပ်ပြီးမစားဘူးရေနဲ့မျောတယ်ဘာလို့လဲကားတာနော်နမတ်ကအရသာမတွေ့သေးတော့နမတ်ကိုအမြန်ပြီးအောင်ဖတ်နမတ်ကအရသာဘယ်နည်းတွေ့သွားပြီလဲနမတ်တဲ့ဝင်ရင်ပြီးတော့မှာမဟုတ်လေးစားတဲ့မိတ်ဆွေနေတော်များခင်များမူတီရှဖီဆပ်ရဲ့အဆုံးအမလေးတစ်ခုပဲတရိယတရက်နော်မူတီရှဖီဆပ်ကသွားရင်းနဲ့ကားပေါ်မှာနော်တားနှစ်ယောက်လဲပါလာတယ်အဲ့ဒီလိုနဲ့လမ်းမှာမစ္စကင်တယောက်ကလာပြီးတောင်းတော့အနောက်ကတားဖြစ်တဲ့သူကအဖေကိုပြောတယ်အဖေတဲ့နော်အဖေတဲ့အဲ့ဒီလူတွေကိုမပေးပါနဲ့အဖေသူတို့ကိုကြည့်နော်ခန္ဓာကိုယ်ကကောင်းကောင်းမွန်မွန်တန်ဆွမ်းရင်းနဲ့လိုက်တောင်းနေတယ်သူတို့ကိုပေးဖို့မထိုက်ပါဘူးပေးဖို့မသင့်ပါဘူးလို့ပြောတော့မူတီရှဖီဆပ်ကဘာပြန်အဖြေပေးလဲဆိုတော့ငါသိတာပေါ့ဒါတဲ့ဒါပေမဲ့မင်းပြန်စဉ်းစားကြည့်တဲ့မင်းကိုလည်းမထိုက်တန်ပဲနဲ့အလ္လာဟ်အများကြီးပေးထားတယ်လေးစားတဲ့မိတ်ဆွေညီနောင်များခင်များမင်းရောမင်းရထားတာတွေမင်းထိုက်တန်လို့ရတယ်ထင်လို့လားငါရောငါရထားတာတွေငါထိုက်တန်လို့မဟုတ်နော်ဒီနေ့ဒုနီယာမှာဘသူပြောလဲငါ့ကိုအလ္လာဟ်ဒီလိုအရေးချင်းပေးထားတာအဲ့ဒါငါထိုက်တန်လို့ရထားတာဘသူမှပြောလို့မရကျွန်တော်တို့နဲ့မထိုက်တန်ပဲနဲ့အလ္လာဟ်အသနာနဲ့ကျွန်တော်တို့ကိုပေးနေတာဒါကြောင့်နော်ဒီလိုတွေးလိုက်နော်ငါ့ကိုအလ္လာဟ်မထိုက်တန်ပဲနဲ့အများကြီးပေးထားတယ်ဒီတော့အဲ့ဒါဒီကိုကျွန်တော်တို့ပျော်ပျော်ကြီးယူနေတာပဲသူများကိုပေးတဲ့အခါမှာလဲသူနဲ့တန်ရဲ့လားဆိုတာကိုကျွန်တော်တို့မကြည့်နဲ့ငါလေးပဲမတန်ပဲနဲ့အလ္လာဟ်စီကအများကြီးရတာတယ်လေးစားအတ္တမိတ်ဆွေညီနောင်များခင်များဒါကြောင့်နော်အလ္လာဟ်ရဲ့အချစ်ကိုရဖို့အတွက်ကျွန်တော်တို့ဘာလုပ်ကြမလဲအဲ့ဒါလေးကိုကျွန်တော်တင်ပြပြီးညီကုန်းချုပ်လိုက်မယ်အလ္လာဟ်ရဲ့အချစ်ရဖို့အတွက်နံပါတ်1ကတော့အလ္လာဟ်အမိန့်တင်နာခံရနော်နောက်တစ်ခုကအလ္လာဟ်တားထားတာဒီကိုရှောင်ကျင်ရနော်အဲ့ဒါအပြင်ကျွန်တော်တို့ဘာလေးပဲထပ်လို့နော်ဟာဒီသ်တော်မှာတမန်တော်အမိန့်ရှိထားတဲ့အဟပုလ်ခလ်ကီအီလာလာဟီအန်ဖူဟွမ်အလန်နာစ်နော်ဘန္ဒါရီထဲမှာမကလုတ်တွေထဲမှာအလ္လာဟ်ရှိမတ်တခင်အချစ်ဆုံးသူဟာဒီလိုလူတဲ့အဲ့ဒီလူဟာလူတွေကိုပြန်ပြီးအကျိုးပြုတဲ့သူလေးစားအတ္တမိတ်ဆွေညီနောင်များခင်များဥမာဖြစ်နော်လူတယောက်ကကိုယ်သားသမီးကိုတိတ်ချစ်တယ်ကိုယ်သားသမီးကိုသူနော်အရန်ဂယုစိုက်တယ်ဆိုရင်ကိုလေးပဲသူ့ကိုချစ်သွားမှာပဲဘာကြောင့်လဲသူငါသားသမီးကိုသူဂယုစိုက်တယ်ချစ်တယ်ငါသားသမီးကိုသူအရန်ကိုမှသူချင်နာတယ်အဲ့ဒီအတွက်ငါလေးပဲသူ့ကိုချစ်အလ္လာဟ်လေးဒီအတိုင်းပဲနော်အလ္လာဟ်ရဲ့မခလုတ်တွေကိုချင်နာတယ်အလ္လာဟ်ရဲ့မခလုတ်တွေကိုချစ်တယ်အလ္လာဟ်ရဲ့မခလုတ်တွေကိုအကျိုးပြုတယ်ဆိုရင်အလ္လာဟ်လည်းအဲ့ဒီလူကိုပြန်ပြီးတော့အလ္လာဟ်ချစ်တော်မူလိမ့်မယ်လေးစားအတ္တမိတ်ဆွေညီနောင်များခင်များနော်ဒီတိုင်းပဲကျွန်တော်တို့နော်အလ္လာဟ်ရဲ့အချစ်ဝင်လာပြီဆိုလို့ရှိရင်လူတစ်ယောက်ကနော်လူအချင်းချင်းကိုလည်းပြန်ပြီးချစ်လာလိမ့်ဒီနေ့ကျွန်တော်တို့ထဲမှာအားနည်းချက်ကပါလဲအချင်းချင်းဆိုနည်းနည်းမှမချစ်ကြနော်ဆွာဘာရီရဲ့အရေးချင်းကပါလဲနော်မာအူအရှစ်ဒါဟူအလလ်ကူဖာရူဟမာအူဘိုင်နဟွမ်ဆွာဘာရီကကိုအချင်းချင်းဆိုရင်တိတ်ချစ်တယ်နော်တစိမ့်နေနဲ့တစိမ့်ဆိုတာကိုအချင်းချင်းမဟုတ်တဲ့ဂဲကောင်နဲ့တွေ့ပြီဆိုရင်ဒါပြင်းထန်တာကိုအချင်းချင်းဆိုရင်အယမ်းချစ်ကျွန်တော်တို့ကအဲ့ဒီလိုမဟုတ်ကိုအချင်းချင်းဆိုရင်ငါပါလေမင်းပါလေနော်ကိုအချင်းချင်းဆိုရင်တိတိလေးကိုကျွန်တော်တို့နော်နည်းနည်းမှအတင်မခံဘူးကိုအချင်းဆိုရင်ဘာမဟုတ်တဲ့ကိစ္စနဲ့ပြဿနာရှာလိုက်ဘာမဟုတ်တဲ့ကိစ္စကိုအကြီးလုပ်လိုက်မယ်မင်းကဘာထင်နေလို့လဲလို့ကျွန်တော်တို့မေးလိုက်မယ်နော်သူများနဲ့တွေ့တယ်မွတ်ဆလမန်မဟုတ်တဲ့သူနဲ့တွေ့တဲ့အချိန်ကျတော့ကိုဘက်ကအကြီးလုပ်လိုက်ရင်တော့မှကျွန်တော်တောင်းပန်ပြီးပြန်လာလိုက်လေးစားအတ္တမိတ်ဆွေညီနောင်များခင်များမှတ်ထားပါကိုအချင်းချင်းကိုဘလောက်မောက်မှလဲအဲ့ဒီလူဂဲကောင်နဲ့တွေ့တဲ့အခါသူတူးထောက်ရလိမ့်မယ်နော်ဒါကြောင့်နော်ဒီနေ့ကျွန်တော်တို့တွေနော်ဒီနေ့ကျွန်တော်တို့တွေရဲ့အဓိကနော်ခံစားမှုတစ်ခုကပါလေဂဲကောင်ကဖိနှိပ်မှုကိုခံရတယ်ဆိုတော့အဲ့ဒီရဲ့နော်ကုစားမှုကပါလေကျွန်တော်တို့ကိုအချင်းချင်းကိုပို့ပြီးတော့ချစ်ပါကိုအချင်းချင်းကိုဘလောက်ချစ်လဲဘလောက်ကိုအချင်းချင်းမှာကျွန်တော်တို့ကျင်နာမှုတွေတားလဲအလ္လာဟ်ရှိမတ်တခင်ကျွန်တော်တို့ကိုဒီလိုမဇ်ဘူတ်ပေးလိုက်လိမ့်မယ်ကျွန်တော်တို့ဂဲကောင်ရဲ့အရှင်မှာရင်ကော့ပြီးနေနိုင်လိမ့်မယ်
Lisa Temisi, Nino Miakimia, Swahari, Chin, imminent chicha, Tajo Swahari ha, the local Luma, Shire, Janet Duri, Shima, Yinko, Viro Nine, Januru Lebe, Go Musalman, a chin, imagine a chin go chipa. Imagine a chingo, Kuniba, no Tule a lab bandabe, Nale a lab bandabe, no Tiro, no Tugunga Balu Primaluka Male, Tugunga Balu Pitea Male, Tugunga Balu Sesuya Male, these are Temisi, Nino Miakimia, good Tadamigo, not Yoga Sesuye, Bemibama Kanaima, Mo, Titime a lab banda Teogo, no Lutioga Sesune, a la Rilugo Chinamala, a la Rilugo Teta like Mala, these are Temisi, Nino Miakimia, the Karaka Kot Adamiga, take Sure. They saw the Tunago to Abi Doka be like there, Arago, Hubaka, Maflo like there, Hubaka, Quino be like this, and Kubala Tugu, Chaimale, Tugu, Kubala Tugu, the Bochamale, no Toabino, by Kubagani, to town by me, Kubagani Tugu, Toabi, Mafi town me, no Kimia Maflo Babia, Jano Tabaka, Londoaraba, no Alashimat the Kine D time me, Alabanda, Kubaka soon it, Damakuga, Dibakani Tugu, Maflo like this way, Ala Pubi Kugu, Nita like me, Pubio, Ala Chimmy like me, not Bandacha. Balau Dovora Chile, Tugunga, Tabironga, La Chimia Mequa, Lisa Temisi, Nino Miakimia, no Takaga Lutioka, Quailon Noire, no Alashimat the King, Ashimako Yautuare, Hiro Alashiro Mau Yauta to go his upgate Pia, no Arika, Alashimat the King, Tugu Piore, Mingunga Maflote, Bahisab Kitap Masito, Alatugo Meshire, a Tingunga La Maflote, Bacho Maflotale. No, Alashimat the King, Meshire, I think the Chainonga, I think Zaniha, a bit the Kulo like day. I think a pico, I think a Jijulo Yabaliane, I think Zanigo Maflo like day. No, I think Dilo Piobi Maflo like that. Tule Allah Bandabe, Mira Mara, the Katali Shima, Bo, Aritonga, Maflo de Quasobi, not Banda, Pit change out, I think the Mutamiko, I think Maflo like day. I think Gulenga Allah Banda, Pit change out Maflo to Mume. Lisa Temisi, Nino Miakimia, Dunyama Chanuru, no Lurine Yatana Chete, no Lurine, no Chanuru say Sure Kama, Palau Miamian Quinole, Nava Kiamat Echai, Alashimat the King like Chanurugo, Adilong Miamian Quinole me. No Lurine Chanuru Yatana Chete, no Chanuru say Somugo, a Chai Tarare, no Naloloine Quinomedu Maho, no Naloloine Quimalo. No, Natu, long as Quimalo, long as a Lashima, General Senda, General Tugo, a pit the Kulo Dago, Quimalo, General a pit the Bonlo Taro, a La Generugo, Quinlo Pamala. These are Temisi, Nino Miakimia. No, Generuga, a La Cigaro, Quinlo Mu down the Dunya Machine, Lurigo, Quimalo solution, a La Generugo, Bolo, Quinlo Malay. Tajo, Lutiaku, Quinlo be like, Quinlo be a Lasima, Dilo Duata, Ya Allah, no Tubaka Lune, General Kandayare. Tu be me leve chano tu go maflo like bare ya Allah Allah to chano maflo like ta ari achanga ne Allah le chano go na along go maflo pa Allah shimat takin chachin maflo like me these are the mai se ni naw mya kimya no had khaja Ghulam Habib sahab sore turo dinji daba shi no tayat no zani ko no zani ka wusu lo ko shi laung ti ni da no batoma zani ko oli ma shi yai ko sura awi ji no oli daw ma shi Arilone Tia Bafiles or Zaniga, Uzulogo, Jilang Pini in it, Kubaku, Yenido, Zanigo, no Shimalawa, Gaumala sobi, so be the love below like that. No Ataline, so be low like. No Arilo Lodo Zania lady, Salong be like the Arilone Sai Palila. Palila in a lama, Twimide, Nazanigo, Nabuna, so being a Omiduare. No, Agusani Nazani, same as Suni Malamati, say Tika Malamati, say them a Kanda Malamati. No, Allah Bandago, 6 so on Lobi, Pali Tobi, Alago, China Patopio in Alangago, China Mamo, Diro Kalitio go core, no Paligo to shut up your life, Nalani be, Kana Sound Biba, 8 young lady, play with us and ego pure, Aguna, so be Lumbi Doare, no Aritua, say to him a Kanda Doya in Mafloba, Saniga Shibi Sheale, Dalimia to the good Gapiana Yala, no Arikas Yajiga Pure, Maho, no Allah Si Tobi, Allah China Putobi Namaspama, Allah Bandarigo. Say so on Lobi, Allah China Mutwajuye, Pololo, Allah Shimat the Kinsigani, China Mugo Chanoru Yamale, Lisa Temisi, Nino Miakimia, Hiro Tunyama, Allah Bandarigo Chanoru, a chupuba, no Lurigo, Balau a chupule, Arilugo, Allah Shimat the King, evident knit that, no Lurigo, Nyam Yamza, a chupuba, Balau
များအကျိုးပြုနိုင်တယ်အကျိုးပြုနိုင်တယ်လို့အကျိုးပြုပါကိုအိမ်ကကိုမိသားစုကိုအကျိုးပြုပါကိုရဲ့ဆွေမျိုးသားချင်းတွေကိုအကျိုးပြုပါအိမ်ကြီးတွေကိုအကျိုးပြုပါအပေါင်းအသင်းတွေကိုအကျိုးပြုပါယသိမ်ကလေးတွေကိုအကျိုးပြုပါစည်ရသားတွေကိုအကျိုးပြုပါနော်ဒုနီယာမှာရှိတဲ့လူသားတွေကိုအကျိုးပြုပါတရိษံတွေကိုအကျိုးပြုပါအလ္လာဟ်ရှင်မတ်တခင်အဲ့ဒီလူကိုအလ္လာဟ်အင်မတန်ချစ်တော်မူမယ်အင်မတန်နှစ်သက်တော်မူမယ်လေးစားအတက်မိတ်ဆွေနေနောက်မြခင်များဒီတော့ဟာဒီသ်တော်မှာတမန်တော်အမိန့်ရှိထားတယ်နော်ဒုနီယာမှာရှိတဲ့လူသားတွေအဖန်ဆင်းခံတွေဆိုတာအလ္လာဟ်ရှင်မတ်တခင်ရဲ့နော် family ကြီးတစ်ခုလိုမျိုးပဲမိသားစုကြီးတစ်ခုလိုမျိုးပဲနော်အဲ့ဒီတော့အဲ့ဒီထဲမှာအလ္လာဟ်အနှစ်သက်ဆုံးဟာဒီလိုလူတဲ့ဘယ်လိုလူလဲအလ္လာဟ်ရဲ့အဖန်သင်းခံတွေကိုများမြောင်စွာအကျိုးပြုတဲ့သူလေးစားအတက်မိတ်ဆွေနေနောက်မြခင်များဒီတော့ဒုနီယာမှာတန်ဖိုးအရှိဆုံးလူဆိုတာလူတွေကိုအကျိုးပြုတဲ့သူပဲနော်လူတွေကိုအကျိုးပြုတဲ့နော်ကျွန်တော်တို့တနေ့တည်သွားနော်လူတယောက်ကွယ်လွန်သွားရင်တချို့လူတွေကွယ်လွန်သွားတယ်သူတည်သွားပြီးတဲ့နောက်ပိုင်းသူ့ကိုသတိရပြီးတော့မဂ်ဖီရတ်အတွက်သူကတောင်းပေးတာသူသားသမီးလောက်ပဲရှိတယ်ကျန်တဲ့သူဘယ်သူမှမရှိဘူးနော်တချို့ကြတော့အဲ့ဒီလိုမဟုတ်ဘေးအိမ်ကအိမ်ကြီးချင်းတွေပါသူ့အတွက်ဆူတောင်းပြီးတချို့ကြတော့အဲ့ဒီလိုမဟုတ်သူ့အတွက်တစ်စီလုံးတစ်မျိုးလုံးသူ့အတွက်ဆူတောင်းပြီးတချို့ကြတော့အဲ့ဒီလိုမဟုတ်သူ့အတွက်တရွက်ကလုံးသူကွယ်လွန်သွားတော့သူ့အတွက်ဆူတောင်းပေးတယ်တချို့ကြတော့တစ်မျိုးလုံးဆူတချို့တစ်နိုင်ငံလုံးဆူတောင်းတချို့ကဘာကြီးတစ်ခုလုံးသူ့အတွက်ဆူတောင်းပေးမယ်အဲ့ဒါဘာကွာသွားလို့လဲအကျိုးပြုခဲ့တာရဲ့အတိုင်းတာကွာသွားလို့တချို့ဘာမှအကျိုးမပြုခဲ့တော့သူတည်သွားတယ်ဘယ်သူမှသူ့အတွက်ခါစင်ဘတ်ထဲကနေဆူမတောင်းပေးဖို့မထွက်လာဘူးနောက်ဆုံးသားသမီးလောက်ပဲသူ့အတွက်ဆူတောင်းပေးနော်အဲ့တချို့မဟုတ်ကိုယ့်ရဲ့အိမ်ကြီးချင်းတွေကိုပေါ်မှာလဲကောင်းခဲ့တယ်သူတည်သွားတယ်သူ့အိမ်ကြီးချင်းသူ့အတွက်ဆူတောင်းပေးတယ်နော်ဒီတိုင်းပဲတချို့ဆွေမျိုးသားချင်းတွေအားလုံးအပေါ်ကောင်းခဲ့တယ်သူကွယ်လွန်သွားတယ်ဆွေမျိုးသားချင်းတွေသူ့အတွက်သူအားလုံးပေးလိုက်ဒါတော့ကျွန်တော်တို့လူတစ်ယောက်ကိုတစ်ခေါက်ကူညီပေးဝင်သိကြတယ်ဒီနေ့ကျွန်တော်ကွယ်လွန်သွားတဲ့အခါကျွန်တော်ကွယ်လွန်သွားပြီဆိုတဲ့သတင်းသူကြားသွားရင်ဟာအင်နာလီလာဟီဝအင်နာအီလိုင်ရာဂျွန်သူငါ့ကိုဘယ်တော့မှကူညီခဲ့တယ်ကွာအလ္လာဟ်သူ့ကိုမဂ်ဖီရတ်လုပ်ပါစေအဲ့ဒီလောက်တော့သူပြန်ပြီးဆူတောင်းပေးမှာပဲဒီစားတဲ့မိတ်ဆွေညီနောင်များခင်များတစ်ခေါက်ကူညီခဲ့ဘူးရင်လည်းသူကျွန်တော်ကွယ်လွန်တဲ့သတင်းကြရင်ကျွန်တော်ရဲ့မဂ်ဖီရတ်အတွက်သူတို့နောက်ဆုံးဘလို့မဆိုသူခံစားသွားတယ်။အိုးဒီပုဂ္ဂိုလ်ဒီလောက်ကောင်းတဲ့သူငါ့ကိုကူညီဘူးတဲ့သူကွယ်လွန်သွားတယ်ကွာ။အဲ့ဒီသူ့ရဲ့နော်ဝမ်းနည်းမှုလေးအပေါ်မှာနေအလ္လာဟ်ရှင်မတ်တခင်ဒီလူကိုမဂ်ဖီရတ်လုပ်လိုက်မယ်။ဘာကြောင့်လဲသူဟာလူတွေကိုအကျိုးပြုခဲ့တဲ့သူဖြစ်လို့လေးစားတဲ့မိတ်ဆွေညီနောင်များခင်များဒါကြောင့်လူတွေကိုများမြောင်စွာအကျိုးပြုပါကျွန်တော်တို့ကွယ်လွန်သွားရင်ကျွန်တော်တို့ကိုများမြောင်စွာတတိရတဲ့သူတွေပေါ်လာလိမ့်မယ်များမြောင်စွာကျွန်တော်တို့အတွက်မဂ်ဖီရတ်ကဲ့သို့တောင်းပေးမဲ့သူတွေပေါ်လာလိမ့်မယ်အလ္လာဟ်ရှင်မတ်တခင်လည်းကျွန်တော်တို့ကိုများမြောင်စွာချစ်တော်မူလိမ့်မယ်အလ္လာဟ်ရှင်မတ်တခင်ကျွန်တော်တို့အားလုံးကိုတင်ပြပါအချက်လက်များလိုက်နာနိုင်တဲ့တောဖစ်ချစ်မြတ်တော်မူပါစေအာမင်ဝအာခိရူဒအဝါနာအလဟမ်ဒူလ illah ရဘ်ဘီလ်အာလမင်سبحان ربي الأعلى الوهاب اللهم صل على سيدنا محمد وعلى آل سيدنا محمد وبارك وسلم ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار ربنا هب لنا من أزواجنا وذرياتنا قرة أعين واجعلنا للمتقين إماما يا الله شين جنم يوري بكنا ريكو الله ما فلوتم هبا يا الله جنم يوري تيليا نلكونا لوكمي باري مما بيروကိုနာလုတ်ခဲ့မိပါတယ်ကိုနာစကီရာတွေလည်းကျွလွန်ခဲ့မိပါတယ်ကိုနာကဘီရာတွေလည်းကျွလွန်ခဲ့မိပါတယ်ယာအလ္လာဟ်ကျွန်တော်မျိုးရဲ့အပြစ်ဂုဏတွေကိုအလ္လာဟ်မာဖ်လုပ်တော်မူပါအလ္လာဟ်ရဲ့ရာဟ်မတ်တော်ရဲ့အကြောင်းကနဲ့အလ္လာဟ်ကျွန်တော်မျိုးတို့ကိုခွင့်လွှတ်တော်မူပါကျွန်တော်မျိုးတို့အပေါ်မှာအလ္လာဟ်တနာတော်မူပါယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးတို့အလ္လာဟ်ရဲ့အတနာအင်မတန်လိုအပ်ပါတယ်ယာအလ္လာဟ်အလ္လာဟ်ရဲ့ရာဟ်မတ်ကအရှုအင်မတန်လိုအပ်ပါတယ်ယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးတို့ကိုအလ္လာဟ်ရဲ့ရာဟ်မတ်ကအရှုနဲ့အလ္လာဟ်ရှုတော်မူပါယာအလ္လာဟ်အလ္လာဟ်ရဲ့ရာဟ်မတ်ကစဝေါမှာအလ္လာဟ်ထားတော်မူပါယာအလ္လာဟ်အလ္လာဟ်ရာဟ်မတ်ကပြင်ပကိုအလ္လာဟ်မပို့လိုက်ပါနဲ့ယာအလ္လာဟ်ယာအလ္လာဟ်အလ္လာဟ်ရဲ့အင်မတန်ကြီးကျယ်တဲ့ရာဟ်မတ်တော်တွေနဲ့ကျွန်တော်မျိုးတို့ကိုခွင့်လွှတ်တော်မူပါယာအလ္လာဟ်ကျွန်တော်မျိုးတို့ကိုမာဖ်လုပ်တော်မူပါယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးတို့ကိုထိုင်ရာကမထမိမှာပင်အလ္လာဟ်ကျွန်တော်မျိုးတို့ကိုခွင့်လွှတ်လိုက်ပါယာအလ္လာဟ်ကျွန်တော်မျိုးတို့ရဲ့တောဘာကိုအလ္လာဟ်လက်ခံတော်မူပါယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးတို့ရဲ့နှလုံးသားထဲမှာရှိတဲ့ဒုနီယာရဲ့မမောမှုတွေအလ္လာဟ်ဖယ်ထုတ်ပေးတော်မူပါယာအလ္လာဟ်ယာအလ္လာဟ်ဒုနီယာရဲ့ချစ်စိတ်တွေအလ္လာဟ်ဖယ်ထုတ်
ထုတ်ပေးတော်မူပါယအလ္လာဟ်ဒီနှလုံးသားထဲမှာအလ္လာဟ်အချစ်တွေအလ္လာဟ်ထည့်ပေးတော်မူပါယအလ္လာဟ်ယအလ္လာဟ်အလ္လာဟ်ကိုချစ်တဲ့နှလုံးသားဖြစ်အောင်အလ္လာဟ်ပြုလုပ်ပေးသနာတော်မူပါယအလ္လာဟ်ယအလ္လာဟ်ကျွန်တော်မျိုးတို့အလ္လာဟ်ရဲ့ထံတော်ပါကနေအလ္လာဟ်ရဲ့အချစ်ကိုကျွန်တော်မျိုးတို့တောင်းခံပါတယ်ယအလ္လာဟ်အလ္လာဟ်ရှင်မတ်တခင်ကျွန်တော်မျိုးတို့ကိုချစ်တော်မူပါယအလ္လာဟ်အလ္လာဟ်ချစ်တဲ့ဘန္တာရီရဲ့စင်ရင်ထဲမှာကျွန်တော်မျိုးတို့ကိုထည့်သွင်းပေးသနာတော်မူပါယအလ္လာဟ်ယအလ္လာဟ်အလ္လာဟ်ရှင်မတ်တခင်ကျွန်တော်မျိုးတို့ကိုအလ္လာဟ်အချစ်တော်စင်ရင်ထဲမှာအလ္လာဟ်ထည့်ပေးတော်မူပါယအလ္လာဟ်ယအလ္လာဟ်အလ္လာဟ်ကိုမြားမြောင်စွာချစ်နိုင်တဲ့တောဖီအလ္လာဟ်ချစ်မြတ်တော်မူပါယအလ္လာဟ်ယအလ္လာဟ်ကျွန်တော်မျိုးတို့ရဲ့နမတ်တွေကိုအလ္လာဟ်ရှင်မတ်တခင်လက်ခံတော်မူပါယအလ္လာဟ်ယအလ္လာဟ်နမတ်တွေကိုအရသာရှိနဲ့အလ္လာဟ်ရှင်မတ်တခင်ရဲ့ရှေ့တော်မှောက်မှာဖတ်နိုင်တဲ့တောဖီအလ္လာဟ်ချစ်မြတ်တော်မူပါယအလ္လာဟ်ယအလ္လာဟ်ကျွန်တော်မျိုးတို့ရဲ့နမတ်ထဲမှာအလ္လာဟ်အရသာထည့်သွင်းပေးသနာတော်မူပါယအလ္လာဟ်ယအလ္လာဟ်ကျွန်တော်မျိုးတို့ရဲ့နှုတ်ရှာကိုအလ္လာဟ်ရဲ့ရှုကုရ်နဲ့အလ္လာဟ်ဆူဆူဆွေတော်မူပါယအလ္လာဟ်ယအလ္လာဟ်ရှင်ကျွန်တော်မျိုးတို့ရဲ့ဒုအာကိုလက်ခံတော်မူပါယအလ္လာဟ်ယအလ္လာဟ်ကျွန်တော်မျိုးတို့ရဲ့နောက်ဆုံးထွက်သက်မှာကလီမာရဲ့နစီဘ်အလ္လာဟ်ချစ်မြတ်တော်မူပါယအလ္လာဟ်မကွေလုံးခင်နောက်ဆုံးအချိန်တောဘာလောက်သွားနိုင်တဲ့တောဖီအလ္လာဟ်ချစ်မြတ်တော်မူပါယအလ္လာဟ်ယအလ္လာဟ်တောဘာလုပ်ပြီးကိုနာရီအားလုံးမဖြစ်ပြီးမှကွေလုံးရနိုင်တဲ့အခွင့်အရေးအလ္လာဟ်ချစ်မြတ်တော်မူပါယအလ္လာဟ်ယအလ္လာဟ်ရှင်ကျွန်တော်မျိုးတို့ကိုအလ္လာဟ်ကျင့်နေတဲ့အချိန်မှာမောတ်ပေးပါယအလ္လာဟ်နမတ်ဖတ်နေတဲ့အချိန်မှာမောတ်ပေးပါယအလ္လာဟ်စေဒါရဲ့ဟာလတ်မှာအလ္လာဟ်မောတ်ပေးပါယအလ္လာဟ်ကျမ်းမြတ်ကုရ်အာန်ကိုတီလာဝတ်လုပ်နေတဲ့အချိန်မှာအလ္လာဟ်မောတ်ပေးပါယအလ္လာဟ်ကိုနာရီကိုရောက်နေတဲ့အချိန်အလ္လာဟ်မောတ်မပေးပါနဲ့ယအလ္လာဟ်အလ္လာဟ်စိတ်ဆိုးနေတဲ့အချိန်အလ္လာဟ်မောတ်မပေးပါနဲ့ယအလ္လာဟ်